ဘာဖြစ်လို့စုမတောင်းလဲဆိုတော့လေလူကလေဖယားကိုအာကိုဖို့တက်ကျမတို့ကမမြင်ရတဲ့နယ်ပယ်မှာအလုပ်လုပ်ဖို့တက်မြင်ရတဲ့နယ်ပယ်မှာအလုပ်လုပ်တာပို့ပြီးတော့မြန်တယ်လို့ခံစားလို့ဖြစ်တယ်ဥပမာဆိုပါစို့တင်ကရင်းကစ်တထောင်ပတ်စံလို့ရတယ်အဲ့ဒီຢာကိုဖယားပြင်ထမှာစုတောင်းမဲ့အစားတင်ကတငယ်ချင်းစီမှာဖုန်းဆက်ပြီးချီးလိုက်ရင်မြန်မြန်ရမယ်လို့ခံစားတာဖြစ်တယ်ဟုတ်လားအဲ့ဒီတော့ကြောင့်စုမတောင်းတော့ဘဲနဲ့ကိုယ့်အကိုပဲဖြည့်ရှင်းမွေးတော့စူးစမ်းပြီးဖုန်းခေါ်ဖို့စဉ်းစားတယ်စူးစမ်းပြီးတော့ပတ်စံချီးဖို့စဉ်းစားတယ်စူးစမ်းပြီးတော့အလုပ်လုပ်ဖို့ရန်အတွက်ပဲလူတွေကစဉ်းစားကြတာဖြစ်တယ်အဲ့တော့ကျမတို့မြေကြီးမှာနေတဲ့ကာလမှာအဲ့လိုမျိုးပုံစံနဲ့ကျမတို့အသက်ရှင်မယ်ဆိုရင်ရမလားချိုးရရမေးတယ်ရပါတယ်ဒါပေမဲ့သင်ဟာလူသားတွေလုံနိုင်တယ်လို့ပဲသင်ဟာလုံနိုင်လိမ့်မယ်တမက်သင်အားလုံးမဟုတ်ဘဲနဲ့လူအနေနဲ့မလုံနိုင်တဲ့အရာတွေကိုဖယားတခင်ထံမှာဆုတောင်းမယ်မမြင်ရတဲ့နေပယ်မှာအလုံးလုံးမယ်မြင်ရတဲ့နေပယ်မြေကြီးပေါ်မှာပဲအလုံးမလုံးပဲနဲ့မမြင်ရတဲ့နေပယ်မှာသင်ဟာအလုံးလုံးမယ်မမြင်ရတဲ့နေပယ်မှာယုံကြည်ခြင်းနဲ့ဆုတောင်းမယ်မြင်ရတဲ့နေပယ်မှာလည်းယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းမယ်ဆိုရင်သင်ဟာယုံကြည်ခြင်းရှိသည့်အတိုင်းသင်ရဲ့အသက်တာထဲမှာခံစားရမှာဖြစ်တယ်အာမင်အဲ့တော့ယုံကြည်ခြင်းဆိုတာကဘာလဲမမြင်ရသေးတဲ့အရာတွေကိုသိမှတ်ဆွဲလန်းတဲ့အရာဖြစ်တယ်ဟာလေလုယာအဲ့ဒါကျွန်တော်တို့ကအဲ့ဒီမမြင်ရတဲ့နေပေထဲမှာမမြင်ရသေးတဲ့အရာတွေကိုဆွဲလန်းပြီးစွတောင်းနေတဲ့ယုံကြည်သူတွေဖြစ်ဖို့လိုတယ်အချို့လူတွေကကိုယ့်ကိုယုံကြည်သူလို့တော့ခေါ်တယ်ဒါပေမဲ့မမြင်ရတဲ့နေပေမှာမမြင်ရတဲ့အရာတွေကိုစွတောင်းနေခြင်းမရှိဘူးဆိုရင်သင်ဟာစစ်မှန်တဲ့ယုံကြည်သူတယောက်မဟုတ်သေးဘူးဖြစ်တယ်ယုံကြည်ခြင်းရှိတယ်ဆိုရင်မြင်ရတဲ့နေပယ်မှာပဲအလုံးမလုံးပါနဲ့မြင်မြင်ရမယ့်ရတဲ့တွေကိုပဲစဉ်းစားပြီးတော့မြင်ရတဲ့နေပယ်မှာပဲခြေလန်းချတယ်ဆိုရင်ယုံကြည်ခြင်းကျမတို့မှာမရှိသေးဘူးဖြစ်တယ်အယောက်ချင်းစီရန်ဖျားခင်စကားပြောပါစေအဲ့တော့ကျမတို့ကယုံကြည်ခြင်းရှိတဲ့သူတွေဖြစ်ဖို့လိုတယ်ယုံကြည်ခြင်းကဖျားကိုနှစ်သက်စေတဲ့အရာဖြစ်တယ်ကျမတို့ရဲ့ဆုတောင်းခြင်းတွေကဖျားကိုဘာကြောင့်နှစ်သက်စေလဲဆိုတော့ကျမတို့ရဲ့ဆုတောင်းခြင်းတွေကယုံကြည်ခြင်းပါလို့ဖြစ်တယ်အဲ့တော့ကျမတို့ရဲ့ဆုတောင်းခြင်းတွေကယုံကြည်ခြင်းပါတဲ့ဆုတောင်းချက်တွေဖြစ်တယ်ဆိုရင်မဖြစ်နိုင်တဲ့အရာတွေကိုယုံကြည်ပြီးတောင်းဖို့ရန်အတွက်လိုတယ်အချို့တွေကဆုတောင်းပါတယ်ဒါပေမဲ့ဖြစ်နိုင်တဲ့အရာလေးတွေကိုပဲတောင်းတဲ့အခါကျမတို့ရဲ့ယုံကြည်ခြင်းကအဲ့လောက်တိမကြီးမားသေးဘူးဖြစ်တယ်လောကမှာဖယားကိုအံ့ဩစေတဲ့အရာရှိရယ်ဖယားကိုအံ့ဩစေတာကလေကျမတို့ရဲ့ပေးကမ်းခြင်းတွေမဟုတ်ဘူးဖြစ်တယ်ဖယားကိုအံ့ဩစေတဲ့အရာကလေကျမတို့ရဲ့လှူဆောင်နိုင်ခြင်းတွေမဟုတ်ဘူးဖြစ်တယ်အဲ့ဒါတွေအားလုံးကဖယားပေးတဲ့ခွန်အားတွေဖြစ်တယ်ဖယားပေးတဲ့ကောင်းကြီးတွေဖြစ်တယ်ဖယားပေးလို့ဖယားကိုပြန်ပေးတာဟုတ်လားဒါပေမဲ့ဖယားကိုအံ့ဩစေတဲ့အရာတခုရှိရယ်အဲ့ဒါကဘာလဲဆိုတော့ကျမတို့ရဲ့ယုံကြည်ခြင်းဖြစ်တယ်ယေရှုစီကိုတရက်မှာလူတယောက်ကရောက်လာတယ်။သူ့ရဲ့ငယ်သားကိုကျမ်းမာစေဖို့ရန်အတွက်ပြောတယ်။ဒါနဲ့ယေရှုကထပြီးတော့ဟုတ်ပြီ၊သွားရအောင်မင်းရဲ့အိမ်ကိုသွားမယ်လို့ပြောတဲ့အခါအဲ့ဒီလူကဘာပြောလဲဆိုရင်မသွားပါနဲ့ကိုရောတဲ့။ဒီကနေလမ်းပြီးပဲအမိန့်ပေးလိုက်ပါတဲ့။ကျွန်တော်ငယ်သားကျမ်းမာသွားပါလိမ့်မယ်တဲ့သူက။အဲ့ဒီအခါမှာယေရှုကအံ့ဩလေဤလို့ကျမ်းစာထဲမှာရေးထားတာဖြစ်တယ်။ဖခင်ကိုအံ့ဩစေတာဟာယုံကြည်ခြင်းဖြစ်တယ်။အာမင်။ဒီနေ့ tomorrow ဟာယုံကြည်ခြင်းနဲ့ပြည့်ဝပြီးတော့ဆုတောင်းနေဆိုရင်ဘုရားခင်ကနှစ်သက်มาဖြစ်တယ်ဘုရားကအဲ့ဒီအရာအတွက်အံ့ဩมาဖြစ်တယ်ဘယ်နည်းကဘုရားခင်ကို surprise လုပ်ခြင်းလဲအမေ tomorrow ကလူတယောက်ရဲ့မွေးနေ့မှာဆိုအဲ့ဒီလူကို surprise လုပ်ပေးကြတယ်ဟုတ်လားဒီနေ့ဘုရားခင်ကို surprise ဖြစ်စေတာကသင်ရဲ့ယုံကြည်ခြင်းဖြစ်တယ်သင်ရဲ့ယုံကြည်ခြင်းနဲ့ဆုတောင်းခြင်းကဘုရားခင်ကိုအံ့ဩစေတာဖြစ်တယ်They have prayer meeting la de. They have mena mole ne kha ma su taung ne. They have nya mo chou de kha ma su taung ne. They su taung che de de ma ma phit nai ne a ya re. An o sia kaung ne a ya re. Yong chi jin tha bi su taung jin ga phaya ko an o se da phit de. A chou phaya ti ga te ko myin ne kha ma a yan me sait lou sha ma phit de. A chou lu de su taung che de ga phaya ti an an o se jin le ma phit se bu. Phaya kin ko sait lou sha se jin le ma phit se bu.ကျမတို့လူအချို့တွေနဲ့တွေ့ရင်ဘာမှမထူးခြားဘူးဆိုတာသိတယ်ဟုတ်လားဘာမှသူ့စီမှာကိုယ့်အတွက် surprise မရှိဘူးဆိုတာသိတယ်အဲ့တော့အဲ့ဒီလူနဲ့တွေ့ရတဲ့ခါကျမတို့စိတ်လုံရှားလားစိတ်မလုံရှားဘူးဘာကြောင့်မို့လဲဆိုတော့လာပါမဒီတိုင်းပဲဒီပုံစံတိုင်းပဲဖြစ်နေမှာပဲဟုတ်လားအဲ့တော့အဲ့ဒီလူနဲ့တွေ့တဲ့ခါကျမတို့ကစိတ်မလုံရှားဘူးဖြစ်တယ်ဖယားတခင်လည်းကျမတို့နဲ့တွေ့တဲ့အခါမှာစိတ်လုံရှားရဲ့လားလို့ကိုယ့်ကိုမေးခွန်းမေးစေချင်တယ်အာမင် hallelujah ကျမ်းစာထဲမှာဖယားတခင်ကသူ့ရဲ့လူတွေကိုဒီလိုပြောတယ်။သင်တို့ဟာတဲ့ငါ့ကိုတဲ့ပြင်းစေပြီတဲ့။ဟာ
ဖယားကိုပြင်းစေတဲ့လူတွေရှိတယ်တဲ့စံစာထဲမှာဣသရေလလူတွေကိုပြောတာဖြစ်တယ်ဟာဖယားတကယ်ကိုပြင်းစေတဲ့လူဆိုတော့လောကမှာရှိတာစံစာထဲမှာတကယ်ရှိတာဖြစ်တယ်ဖယားကိုတော့ပြင်းအောင်သူတို့ဘလို့လုပ်လိုက်တာလဲမသိဘူးအဲ့တော့ကျမ်းစာမှာအောက်မှာစိုက်ရေးထားတယ်သင်တို့ကတဲ့ကြီးမားတဲ့ဆုတောင်းချက်တွေကိုမတောင်းတဲ့အတွက်ကြောင့်ငါ့ကိုညှင်းငွေစေတယ်တဲ့ဖယားခင်ထမ်းမှာကျမတို့ဟာကြီးမားတဲ့ဆုတောင်းချက်တွေယုံကြည်ခြင်းနဲ့သွားမယ်ဆိုရင်အဲ့ဒီလူတွေကဖယားကိုစိတ်လှုပ်ရှားစေတဲ့သူတွေဖြစ်လာတယ်အဲ့ဒီလူတွေကိုတွေ့တဲ့အခါမှာဘုရားခင်ကရင်ခုန်တယ်။အဲ့ဒီလူတွေကိုတွေ့တဲ့အခါမှာဘုရားခင်ကကောင်းချီးပေးခြင်းနဲ့အဲ့ဒီလူတွေကိုအချင်းချင်းဘုရားခင်ပြန်တွေ့ခြင်းတာဖြစ်တယ်။အဲ့ဒီလူတွေယုံကြည်ခြင်းကဘုရားခင်ကိုဝမ်းမြောက်စေတာဖြစ်တယ်။သင်ယုံကြည်ခြင်းအပြင်ဘုရားခင်ကိုဝမ်းမြောက်စေပါစေ။သင်အတန်ကိုကြားတဲ့အခါမှာဘုရားခင်ဝမ်းမြောက်ပါစေ။တဲ့အတန်ကိုကြားတဲ့အခါဖယားတခင်ကိုမငင်းငွေပါစေနဲ့ကျန်းစာထဲမှာတော့ဖယားကအဲ့ဒီလူတွေရဲ့အတန်ကိုကြားပြီးတော့တဲ့တင်းတို့ရဲ့အတန်ကိုငါမကြားချင်ဘူးတဲ့နားညီးတယ်လို့ပြောတာလည်းရှိတယ်တနာစရာအရန်ကောင်းတယ်အဲ့ဒီဣသရေလလူမျိုးတွေကိုပဲဖယားကပြောတာတင်းတို့ရဲ့အတန်ကိုငါမကြားချင်ဘူးတဲ့တင်းတို့ကတဲ့အချင်းနီးသောစကားကိုပြောကြတယ်တဲ့အတိတ်ဘေကဘာလဲဆိုတော့သူတို့ကဘာသာရေးအရာပြောစရာရှိတဲ့စကားတွေကိုပဲအချင်းချင်းပြောနေကြတာဖြစ်တယ်နှလုံးသားမပါဘူးဖြစ်တယ်ယုံကြည်ခြင်းမပါဘူးဖြစ်တယ်ဒီနေ့ဘုရားကတတ်နိုင်တယ်လို့မြင်တဲ့အရာတွေမပါတဲ့အတွက်အဲ့ဒီလူတွေရဲ့အတန်ကိုဘုရားခင်ကမကြားချင်ဘူးလို့ပြောတယ်ဒီနေ့ကျွန်တော်တို့တွေဟာဘုရားခင်ကယုံကြည်ခြင်းနဲ့တိုးဝင်ခြင်းအပြင်သင်တန်ကိုဘုရားခင်ကြားချင်ပါစေဒီမှာငါအတန်ကိုဘုရားခင်ရမယ်ကြားချင်တယ်လို့အာမင်တဲ့တန်ကိုဖယားခင်တကယ်ပဲကြားချင်ပါတယ်တဲ့တဲ့တန်ကယုံကြည်ခြင်းနဲ့ဖယားခင်တန်ကိုချင်းကဲ့နေဖို့လိုတယ်ကျင်းစာထဲမှာဒီလိုပြောတယ်ဟေဘရဲအခန်းကြီး7ထဲမှာယုံကြည်ခြင်းမပါရင်ဖယားရဲ့စိတ်တော်နဲ့မတွေ့ဘူးတဲ့ထာဝရဖယားတန်ကိုချင်းကဲ့တဲ့သူတွေကယုံကြည်ခြင်းနဲ့ချင်းကဲ့ရမယ်ကျမတို့ရဲ့ဆုတောင်းခြင်းတွေကယုံကြည်ခြင်းနဲ့ချင်းကဲ့ရမယ်ဟာလေလုယာကျမတို့ဆုတောင်းတဲ့အခါမှာယုံကြည်ခြင်းပါရမယ်ကျမတို့ရဲ့ဆုတောင်းချက်တွေထဲမှာယုံကြည်ခြင်းနဲ့ပါဖို့လိုတယ်တကယ်ဆုတောင်းချက်တွေဟာတကယ်ပဲဖခင်ကိုအံ့ဩစေတဲ့ဆုတောင်းချက်တွေဖြစ်ရလားကျမ်းစာထဲမှာဖခင်ရဲ့လူအချို့တွေဟာဖခင်ကိုအံ့ဩစေတဲ့ဆုတောင်းချက်တွေတောင်းကြတယ်အဲ့ဒီထဲမှာယောရှုဆိုတဲ့လူပါတယ်ယောရှုကတရက်မှာတိုက်ပွဲဝင်နေရင်းနဲ့ဖခင်ကိုလမ်းပြီးတော့ပြောတယ်ကိုတော်နေကိုရက်ပေးပါဝါတခါမှကဘာမှနေရရက်တယ်ဆိုတာမရှိဘူးဘူးဟုတ်လားဒါပေမဲ့သူကဘုရားတောင်းပြောလိုက်တယ်ကိုတော်နေကိုရက်ပေးပါလုံးဝနေမဝင်ပါစေနဲ့အချိန်ကိုရက်ပေးပါလို့ဘုရားကိုတောင်းလိုက်ဒီအတန်ကိုဘုရားနဲ့ကောင်းငင်ကနေကြားလိုက်ကြောင်းဒိန်ငနဲ့ဘုရားကရင်ခုန်သွားတယ်ကျမမြင်ရောက်ပါလေကောင်းငင်တမန်နေအားလုံးပါစက်ခါဟာဆိုဖြစ်သွားနိုင်တယ်ဟုတ်လားအားလုံးကပါစက်အဟောင်းသားဖြစ်သွားတယ်ကောင်းငင်မှတခါမှဒီလိုဆုတောင်းချက်မျိုးမကြားဘူးဘူးဖြစ်တယ်ဘေးတယောက်ကမှလည်းလောကမှာရှိရှိသမျှလူတွေအခက်အဆက်ဆက်ဘသူမှအဲ့ဒီဆုတောင်းချက်ကိုမတောင်းလိုက်ခဲ့ဘူးဘူးဒါဟာလုံးဝ brand new prayer ဖြစ်တယ် nobody pray before nobody believe before ဘေးလူကမှအလောက်ထိမယုံကြည်ဘူးဘူးဖြစ်တယ်ဘေးသူကမှအလောက်ထိမစင်စားဘူးဘူးဖြစ်တယ်ဘေးသူကမှအဲ့ဒီစကားကိုမပြောဘူးဘူးအဲ့ဒီစကားကိုယောရှုဆိုတဲ့လူကပြောလိုက်တယ်နှုတ်ကနေပြီးတော့ကိုတော်နေကိုရက်ပေးပါလို့ဘုရားခင်ကိုပြောလိုက်တယ်ဝါးညီကောင်မတို့နေကိုရက်ဖို့ဆိုတာလူကလုံနိုင်လားလူကလုံနိုင်လားမလုံနိုင်ဘူးအာမင်ဘုရားကိုဆုတောင်းရင်လေလူမလုံနိုင်တဲ့အရာတွေကိုတောင်းစမ်းပါအာမင်တပဝါဤလူအရာတွေဘုရားခင်ကျွန်တော်ဘုံမှာလုံလာဖို့ရန်အတွက်တောင်းချရအောင်နေကိုရက်စီဖို့ရန်အတွက်လူကနေကိုသွားဆွဲထားလို့လည်းမရမဝင်သွားနဲ့ဆိုပြီးတော့ဟုတ်လားအမခဏရက်အောင်ဆိုပြီးတော့ပြောလို့လည်းမရဘူးဖြစ်တယ်နေကိုရက်စီဖို့ရန်အတွက်ကဖယားတခင်တဘာတွေပဲတတ်နိုင်တာဖြစ်တယ်ဒီနေ့ကျမတို့ရဲ့ဘဝအတ္တတွေမှာဖယားတခင်တဘာတွေပဲတတ်နိုင်တဲ့ကြီးမားတဲ့ဆုတောင်းချက်တွေကိုတောင်းရအောင်ကောင်းငင်တစ်ခုလုံးကိုအံ့ဩစေမယ့်ဆုတောင်းချက်မျိုးကိုတောင်းရအောင်ဖယားတခင်ကိုယဉ်ခုန်စေတဲ့ဆုတောင်းချက်မျိုးကိုတောင်းရအောင်ကောင်းငင်ကနေဖယားတခင်ကလုံးဝထိုင်နေတဲ့ခုံကနေပြီးတော့ထလာတယ်ချက်ချင်းအာမင်အလင်းအမြတ်ညွန်ကြားချက်တွေကောင်းကင်တမန်တွေကိုပေးလိုက်တယ်ဖယားခင်ကဟာလေလုယာ
ဘလို့ဖယားကရအောင်လုံးလိုက်လဲတော့ကျမမသိဘူးနေမင်းကြီးကိုဘလို့မျိုးထားထားပြီးတော့ကဘာကြီးကိုဘလို့ငိမ့်အောင်ထိမ့်လိုက်လဲတော့မသိဘူးကဘာမှာအံ့ဩစရာကောင်းတဲ့အဖြစ်ပြက်ကတော့ဖြစ်သွားတာအမှန်ပဲဣတရီလနိုင်ငံတနိုင်ငံမှာပဲခံစားရတာမဟုတ်ဘူးနေမဝင်သွားဘူးဆိုတဲ့အရာကိုယူရိုပနိုင်ငံအချို့ရဲ့သမိုင်းမှာလေးပဲရှိတာဖြစ်တယ်အဲ့ဒီအရာကကျန်းစာအုပ်မှာရေးထားတာမဟုတ်ဘူးသူတို့ရဲ့ astrology တွေဒီကဘာနက္ခတ်ပညာကိုလေ့လာတဲ့သူတွေကရေးထားတဲ့သမိုင်းစာအုပ်ဖြစ်တယ်ကဘာမှာနေမဝင်သွားဘဲနဲ့တည်နေတဲ့အချိန်ရှိခဲ့ဘူးတယ်ဆိုတဲ့အရာသူတို့ရဲ့သမိုင်းစာအုပ်မှာပါလာတယ်ဝါး hallelujah သမိုင်းဝင်အဖြစ်ပြဖြစ်လာတယ်ဒီအရာကလူလောကမှာမဖြစ်နိုင်တဲ့ထူးဆန်းဘွေရာစာအုပ်တွေထဲမှာပါလာတဲ့အရာဖြစ်လာတယ်ဘာကြောင့်လဲလူတစ်ယောက်ရဲ့ဆုတောင်းချက်ကြောင့်ဖြစ်တယ်လူတစ်ယောက်ရဲ့ဆုတောင်းချက်ဟာသမိုင်းဝင်တဲ့အဖြစ်ပြက်ထူးဆန်းဘွေရာစာအုပ်ထဲမှာပါလာတဲ့အရာဖြစ်လာတယ်ဒီနေ့သင်တို့တွေရဲ့ကျမတို့တွေရဲ့ဆုတောင်းချက်တွေဟာကဘာပေါ်မှာထူးဆန်းဘွေရာအော်ဗျာရတဲ့အရာတွေကိုရေးသားမှတ်သားထားတဲ့စာအုပ်မှာပါလာတဲ့ဆုတောင်းချက်တွေဖြစ်ပါစေ။အာမင်။ကျမတို့ရဲ့ဆုတောင်းချက်တွေကအဲ့လိုမျိုးမှတ်တမ်းတင်ရတဲ့အခြေအနေတွေဖြစ်လာဖို့ရန်အတွက်ဆန္ဒရှိရအောင်။အော်ဒီလူလားဒီပုံစံနဲ့မွေးလာတယ်ဒီလိုပဲတည်သွားတယ်လေ။အဲ့လိုမျိုးပဲကျမတို့ကိုမှတ်တမ်းမတင်ပါစေနဲ့။ဟာလေလုယ။ကျမတို့ရဲ့ဆုတောင်းချက်ကြောင့်မလို့ကမ္ဘာမှာပြောင်းလဲတွေဖြစ်လာတယ်။ကမ္ဘာစီးပွားရေးတွေပြောင်းလဲသွားတယ်။ကျမတို့ရဲ့ဆုတောင်းချက်ကြောင့်မလို့မြန်မာလူမျိုးတွေပြောင်းလဲသွားတယ်။ကျမတို့ရဲ့ဆုတောင်းချက်ကြောင့်မလို့မြန်မာနိုင်ငံခွင့်ရနိုင်ငံဖြစ်လာတယ်။ကျမတို့ရဲ့ဆုတောင်းချက်ကြောင့်မလို့ဒီနေ့မိသားစုတွေများစွာလွတ်မြောက်လာကြတယ်မွေးရဲ့စေဝါသမားတွေများစွာလွတ်မြောက်သွားကြတယ်အန်အောစရာကောင်းလာအောင်မလေးရှားမှာရှိမြန်မာလူမျိုးတွေဟာခရစ်တော်ကိုယုံကြည်လာကြတယ်မလေးရှားမှာရှိမြန်မာလူမျိုးတွေဟာနိုးထလာကြတယ်ဒီရပါလေအန်အောဖွေရအရာဖြစ်တယ်မှတ်တမ်းတင်ခြင်းခံရတဲ့အရာဖြစ်လာပါစေအဲ့ဒါတည့်ရဲ့ဆုတောင်းချက်လေးတစ်ခုကြောင့်ပဲဖြစ်တယ် Come on ကျမတို့ဘာတွေဆုတောင်းနေလဲဘာတွေဆုတောင်းနေလဲကျမတို့ကျမတို့ဆုတောင်းစရာတွေအများကြီးရှိကြတယ်လူအချို့တွေကဆုတောင်းချိန်အကြာကြီးယူကြပါတယ်ဒါပေမဲ့တို့ရဲ့ဆုတောင်းခြင်းဟာတကယ်ပဲတန်ဖိုးရှိစွာအချို့ကအသုံးမပြုကြဘူးဖြစ်တယ်ကျမပြောမယ်နာယီရှေရှေဆုတောင်းတာအရင်ကောင်းတယ်ဒါပေမဲ့အဲ့ဒီနာယီရှေရှေကိုတန်ဖိုးရှိစွာအချိုးရှိအောင်အသုံးပြုဖို့တော့လိုတယ်အကျမအဲ့လိုပြောလို့နာယီတော်တော်ဆုတောင်းတာပိုကောင်းတယ်လို့ကျမမပြောဘူးဖြစ်တယ်အချို့ကတလွဲယူတတ်လို့ဒါပေမဲ့နာယီရှေရှေဆုတောင်းမိအချို့တွေကကိုယ့်ရဲ့ဆုတောင်းခြင်းတွေမှာတကယ်အချိုးဖြစ်ထွန်းတာကိုမတွေ့ရဘာကြောင့်မို့လို့လဲအချို့ကမေးခွန်းထုတ်တယ်တလောက်ကျွန်တော်ဆူတောင်းတာပဲတလောက်ကျွန်တော်စူးစမ်းပြီးဖះကိုရှာတာပဲဘာကြောင့်မလို့ကျွန်တော်ရဲ့ဆူတောင်းခြင်းနေအပြေမရတာလဲဒီနေ့မှာဒီနှုတ်ကပတ်တော်နဲ့မိတ်ဆွေကိုကျွန်မဝေငှချင်တာဖြစ်တယ်တကယ်ပဲမဖြစ်နိုင်တဲ့အရာတွေဖြစ်လာဖို့ရန်အတွက်သင်ဆူတောင်းတဲ့အခါမှာနံပါတ်1မဖြစ်နိုင်တဲ့ impossible prayer တွေကိုသင်တောင်းခြင်းနေဆိုရင်နံပါတ်2သင်ရဲ့ဆူတောင်းခြင်းကတိကျဖို့ရန်အတွက်လိုအပ်တယ်မျိုးရှုကဒီလိုမပြောဘူးကိုရောရေတခုခုလောက်ပါအောင်ကိုရောလို့ तू ကမပြောဘူးကျမတို့တော်တော်များများရေဆူတောင်းချက်ကအဲ့လိုမျိုးဖြစ်တယ်ကိုရောတခုခုလောက်ပေးပါကိုရောလောက်ပါအောင်အဲဟုတ်လားကျမတို့ရေဆူတောင်းချက်ကအဲ့လိုမျိုးပုံစံနေဖြစ်တယ်ယောရှုကအဲ့လိုမျိုးမပြောဘူးဖခင်ကအတိအကျသူပြောတယ်ကိုရောနေကိုရက်ပေးပါသူဒီလိုမျိုးကိုရောတိုက်ပွဲအောင်စီပါလို့ तू မပြောအကူတော့ဒီလူတွေကိုမြေမြမောင်းထုတ်ပေးပါလို့လည်း तू မပြော तू ပြောတဲ့အရာကိုပဲဖခင်ကလုပ်ပေးတာဖြစ်တယ်ဖခင်ကလမ်းမပြီးတော့အခြားဆူတောင်းချက်ကိုလည်းပေးလိုက်တာမဟုတ်ဘူး तू တောင်းတဲ့အတိုင်းပဲနေကိုရက်ပေးလိုက်တယ်အတိတ်ဘယ်ကဘာလဲမဖြစ်နိုင်တဲ့ဆူတောင်းချက်တွေကိုတောင်းတဲ့လူတွေတိုင်းမှာသူတို့မှာ purpose ဆိုတဲ့ရည်ရွယ်ချက်ရှိတာဖြစ်တယ်သူတို့မှာသူတို့ရည်ရွယ်ချက်ရှိတယ်သူတို့ရဲ့လိုချင်တဲ့အရာကိုသူတို့အတိအကျသိတာဖြစ်တယ်ဒါနဲ့ကျမတို့ဘာလို့ခြင်းလဲကျမတို့ဘာတွေမြင်ခြင်းလဲကျမတို့လိုခြင်းနဲ့ဆုတောင်းရဲ့အဖြေကဘာလဲဆိုတာကျမတို့ကိုယ်တိုင်သိဖို့ရန်အတွက်အရင်ဆုံးအရေးကြီးတယ်အချို့လူတွေတောင်းတော့တောင်းနေကိုရောကောင်းချီးပေးပါဖခင်ကပြောတယ်ဘာကောင်းချီးပေးရမလဲတခုခုဘုံကိုရောအိမ်ဖြစ်ဖြစ်ကားဖြစ်ဖြစ်အလုံးကကောင်းချီးတွေပဲလေဘေးတခုကိုသင်ပြောတာယေရှုကိုဗာတိမဲကတွေ့တဲ့အခါယေရှုကမေးတယ်ငါဘာလို့ပေးရမလဲကဲတော့ဘာဒီမေကမစ်ကဲနေတာပဲကိုရောဘာလို့ပေးရမလဲမသိဘူးလားဒါတော့မှစဉ်းစားဆင်ခြင်မှုမရှိဘူးလား
ပြန်ပြီးတော့ဘေးကလူတွေမေးစရာအကြောင်းရှိတယ်။ဒါပေမဲ့ဘုရားသခင်ကလေကျမတို့မဖြစ်နိုင်တဲ့အရာကိုဆူတောင်းနေဆိုရင်အတိအကျတောင်းတာကိုလိုချင်တဲ့ဘုရားဖြစ်တယ်။ Let your prayer be pacific အတိအကျဖြစ်ပါစေ။သင်တောင်းနေဆူတောင်းကြတာခါလေကျရင်ကျမတို့ကဆူတောင်းတာထက်အပြစ်တင်တာကပိုများနေတယ်။ကျမအဖွားတယောက်ဆူတောင်းတာကြားဘူးလေ။အဖွားကြီးတယောက်ပေါ့နော်ဆူတောင်းတာကိုကြားဘူးလေ။โอ้ตัวตะเกเรเนาะตูสุตองจินน่ะก็ตูก็งวยเจยพยาธิทอดปัดมาลูกตูอ่ะพยาธิกินโกเปียวจินน่ะだめตูตองเนี่ยหาก็โอ้โกโรติบาเรจิมะก็เงเงเลกระเรก็ดุขข์นี่ม้าซัวโกคันซาเกยอะเรลูกเตียวဖြစ်ပါတယ်จิมะเยมิตาซูเรก็เลยจิมะโกไม่กุญญีจะบาบูจิมะยောက်จาก็เลยจิมะอโปมาไม่ก้าวมาบูจิมะเยตาตะมี้เรก็เลยจิมะโกไม่จิบาบูโอ้โกโรเยเนาะตูโรเรอาจม่าก็ไม่จีไปแม้เลยโกโรจม่าก็จีบาเด้ตัวอ่ะเนาะตัวอะหลุสุตองเลยပြောจินน่ะก็တော့ဘုရားသခင်သူ့ကိုငွေကြီးไปပါဘယ်တော့လိုပါတယ်လို့ तू อ่ะပြောจินน่ะဒါပေမဲ့အဲ့ဒီအတိအကျကို तू อ่ะမသွားဘဲနဲ့ဘာအရင်လုပ်လဲဆိုတော့တစ်မျိုးလုံးအားလုံးကို तू อ่ะအရင်ဆုံးအပြစ်တင်လိုက်တာဖြစ်လာတခါလေးကြာရင်ကျမတို့ရဲ့စူတောင်းချက်တွေကအဲ့လိုမျိုးဖြစ်နေတတ်တယ်။ကိုတို့သူတို့တွေမကောင်းပါဘူး။သူတို့တွေအလုံးကျွန်တော်ပေါ်မှာမကောင်းကြပါဘူး။ဘာဖြစ်လဲ။ကျမတို့တွေဟာကိုယ့်ရဲ့စူတောင်းချက်တွေကစူတောင်းတာမဟုတ်ဘဲနဲ့အပြစ်တင်တာဖြစ်နေတတ်တယ်။ကျမတို့ရဲ့စူတောင်းချက်တခါတော်တော်များများအချို့ကလည်းခံစားချက်တွေများနေ။ကိုတို့ကနေမတက်နိုင်တော့တနာကြီးကြာသွားတယ်။ကျမစဉ်းစားတယ်အဲ့ဒီလူရဲ့စူတောင်းကဘလောက်အပြည့်ပြန်ရမလဲမသိ။ဒါခါလေးမှာတော့ကျမတို့မန်နေစူတောင်းတဲ့ခါဘုရားရှင်မှာငိုတဲ့ချိန်နေရှိတယ်ဒါ devotional prayer ဖြစ်တယ် devotional prayer ဆိုတော့တင့်လွတ်မြောက်ခြင်းပေးတယ်တင့်ဘုရားမျက်မှောက်တော့ပို့ပြီးခံစားစေတယ်တင့်ပို့ပြီးဘုရားရဲ့အတန်တော်ကို sensitive ဖြစ်လာစေတယ်ဒါတွေကအရေးကြီးရယ် hallelujah ဒါပေမဲ့ဒါ breakthrough prayer မဟုတ်အဲ့တော့သိဖို့လိုတယ်ကျမတို့နားလေဖို့လိုအပ်တယ်ကျမတို့ဒီခါလေးကျ devotional prayer ထဲမှာပဲကျမတို့ရဲ့နေ့စဉ်အတ္တကကုံသွားတဲ့ခါကျမတို့အတ္တတွေက breakthrough မဖြစ်နေကျမတို့ကိုယ်ရင် break through ဖြစ်လာဖို့ရန်အတွက်လိုအပ်တယ် hallelujah အဲ့တော့ကျမတို့ရဲ့ဆူတောင်းချက်တွေကတကယ်ကိုတိကျတဲ့ယူရချက်ရှိရမယ်အာမင်ကိုတော့ကျွန်တော်ကိုကောင်းချီးပေးပါကျွန်တော်ဒီအသက်အရွယ်မှာကျွန်တော်အိမ်တလုံးကိုပိုင်အိမ်လိုချင်တယ်ဘယ်လိုမျိုးအိမ်ပုံစံဖြစ်တယ် apartment ဖြစ်တယ်ဆိုလဲ apartment တော့ condo ကြိုက်တယ်ဆိုရင် condo အမမွေလုံးချင်းအိမ်ဆိုလဲလုံးချင်းအိမ်ဟုတ်လားတခုခုဘုရားခင်ကိုတင်ဟာတိကျတဲ့ဆူတောင်းခြင်းမျိုးနဲ့တောင်းပေါ်ရန်အတွက်လိုအပ်တယ်မဖြစ်နိုင်တဲ့ဆူတောင်းချက်တွေအားလုံးဒီတိကျတဲ့ဆူတောင်းချက်တွေဖြစ်တယ်မဟုတ်ဘူးဆိုရင်သင်ရဲ့ဆူတောင်းချက်ကမဖြစ်နိုင်တဲ့ဆူတောင်းချက်မဟုတ်တော့မဖြစ်နိုင်တဲ့ဆူတောင်းချက်အားလုံးဟာတိကျတဲ့ရည်ရွယ်ချက်နဲ့လာတာဖြစ်တယ်အာမင်ဖယားတခင်ကကျမ်းစာမှာဒီလိုပြောတယ်ငါကိုကြားစေလို့ဒီအတိုင်းငါပြုမယ်လို့ပြောတယ်အဲ့ဘာလဲအတိတ်ဘယ်ကဖယားသခင်ကိုကြားစေတဲ့ဟာဆိုတာအတိအကျရှိရမယ်ကျမတို့ဆူတောင်းချက်က whining ဖြစ်နေလို့မရကျမတို့ဆူတောင်းချက်ကကဘာပတ်နေလို့မရဒီလိုမျိုးဘေးကိုသွားရမယ်မသိအဲ့ဒီမြားတစ်ချောင်းကဟုတ်လားကဘာပတ်နေတယ်အဲ့လိုမျိုးဖြစ်နေလို့မရကျမတို့ဆူတောင်းချက်ကတိကျပြီးတော့ဖယားကိုကြားစေလို့တဲ့အရာဖယားကိုလှုပ်စေလို့တဲ့အရာဖြစ်ဖို့ရန်တော့လိုအပ်တယ်အဲလီရှေကိုအဲလီယာကမေးတယ်မင်းတို့ကဘာလုပ်ပေးရမလဲတဲ့မေးတဲ့အခါအဲလီရှေရှင်းရှင်းလေးပဲပြောတယ်ကိုတော့ကျွန်တော်ကိုဘိတ်တိတ်နှစ်ဆပေးပါအတိကျတောင်းတယ်ကိုတော့ဘိတ်တိတ်ပေးပါလို့ပဲသူမပြောကျမတို့သားဆိုအဲ့လိုပဲပြောမှာကျမတို့ပြောဘိတ်တိတ်ပေးပါဘိတ်တိတ်ပေးဆိုဘိတ်တိတ်ပဲရမှာဖြစ်တယ်အဲ့လိရှယ်ပြောတယ်ကိုတော့ဘိတ်တိတ်နှစ်ဆပေးပါ तू ပြောတဲ့အတိုင်းပဲအတိကျတို့တရမှာခံစားရတယ်အဲလီယာလုပ်တဲ့ဘိတ်တိတ်ကနှစ်ဆကွတ်တိနမိတ်လက္ခဏာအခုရေလဲအတူတူပဲနှစ်ဆကွတ်တိ तू ခံစားရတာဖြစ်တယ်ဘာကြောင့်လဲမဖြစ်နိုင်တဲ့ဆူတောင်းတဲ့အားလုံးဟာတိကျတဲ့ဆူတောင်းချက်တွေဖြစ်တယ်။စတဲ့မီတော့တိကျစွာဆူတောင်းမှာကိုတော့အနာရောဂါငြိမ်းချမ်းဘိတ်သိက်ကိုလိုချင်တယ်။ကိုတော့ကျွန်တော်စတေဒီယမ်နေမှာတရားဟောချင်တယ်။အကိုတော့ကျွန်တော်ငွေကြေးတွေမှာအောင်မြင်တဲ့သူဖြစ်ချင်တယ်။ကျွန်တော်စီးပွားရေးဘလို့ပုံစံတွေကိုလိုချင်တယ်။ကျွန်တော်အဲ့ဒီစီးပွားလုပ်တဲ့အခါမှာလဲကျွန်တော်ကိုအောင်မြင်ခြင်းတွေကိုဒီလိုပုံစံနဲ့ပေးပါ။စတဲ့ပြအတိအကျကျွန်တော်ရဲ့ဆူတောင်းချက်တွေဟာဖြစ်နေဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဖယားကငါအဲ့လိုမျိုးတင်ဆူတောင်းမယ်ဆိုရင်တင်ကိုအပြေမပေးဘဲနဲ့မနေဘူးဖြစ်တယ်။အမေကျမတို့ရဲ့ဆူတောင်းချက်တွေဟာဒီနေ့လင်းနေမယ်။ကျမတို့ဆူတောင်းချက်တွေကတည်ကြည်မှုမရှိဘူးဆိုရင်ဘာနဲ့တူလဲဆိုရှင်ရကုတ်ဩဝါဒစာရေးမှာပြောသလိုပဲမတည်ကြည်တဲ့သဘောရှိတဲ့ဆူတောင်းချက်တွေဖြစ်တယ်။စိတ်နှခွရှိလို့မရဘူးဖြစ်တယ်။
Saint Nakwashi do dugare. Payakin letoma, the zoom taya, ya lay me who, Matinello, Shiago, Ovarasa, can eat the tema pure heart. Wow. Fetu de bega bale. Saint Nakwashi bido piatima, down loyala. Mayabu. Tomorrow is so down that they got no opinion loyala. Goro iPhone pipi, Samsung pipi yala. Hello, Mayabu pide. No cool down lo mayabu pide, Jamaruga. Ame. Goro Amuros on PMP, Damamo, it's no go, no, the cuckoo bokoro, no, lo quim beba. I don't need you to down lo mia. Tomorrow is so down jaka, DJ boy and Ralore. Nakwa sing nakwa pinelo, mayabu pire. Sing nakwa pite luha, yom chijin machire du pire. Yom chijin shire du daima, tichare yiwe chashira pire. Papaliso, yom chijin a myolin jim pire. Myolin jins or tichare a yamashire, then a bagoma myolinera, mahopu pire. Then a myoline a yashi do mane soye, then a tichare yiwe chale, shima pire. Hallelujah. Piuma, not in my yom chijin shire. I don't know how to teach you to suit down. Amen. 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 Chamaro le goes gaku da motavolo ade. Chamaro does on the cool low meso ye, the gay low polo ade. Oh, my Ludia on a chain are, Nana, you dream and all of Bioy, the gang Anna, you might dream below ade. Hallelujah. At the noma along with him and all of Bioy, the gay table ade. The mamohoye, tomorrow the zondia will get deep bede. Namingo cuny melo bio tie, the gay cuny boy and the lure. Tomorrow goes a gago da motavo lure. Hame, tomorrow goes a gago da motala matala rumati. Payat king aro, to the gago to Totoligo da motara upset. Payat king a to babe lolo, to the ganjan to low de luchanza, macanacana bure. Nadi lure, county page, loro mahobu, the bume, nazaga, shire, a twitch out. Malome, lo tua pure. Palone, payad ginga, no go better pire. Payad ging koranga, cigar pire. Payad ginga, cigar pire dra, those a gago tu, tambo tare, lazare. Those gago to Malaysia, you took go to Malaysia and a dudu webjere. Then tila, tens a gago to Malaysia, I think go to Malaysia and a dudu web. Go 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 Malaysia and Ludea, Bedugama, Liza, Mamma, Hobu Pire. Adam go Biobi and go to Gelopolo at Hallelujah. Bea Lupioba, Marucos gago, Liza Bolo, hey Lupioba. Ame, I don't pay out ginga to go to Lizare. Eight to Zagago to Lizare. Miss with Tila, Dichenza, Dema, Payat, and Pure Tar is a garri, Yaji Shida Pitta. These are Odi Payaya Kadir or Imiazo Bowen. Payak Kadib beat Harry Yaji. Joya Pure. Gorotano Palo, Sichel M. Dio. Goro Palo Malam Dio. Palo Malay, Palo Sejale, Payatang with the Gajabo Lure, so he no governor of Papo Lure. Paul is a D. Tema, Tuzaga, a combara, Pierre. Pabe Lulu, ain't now in a patta di pisse, Siboyen and patta di pisse, Mitazu to a patta di pisse, Pamso, the no governor of a comb long she up here. Ta payagan, no door towards the Kahari, Pierre. Tatamansa only the Omahobu Pire. Jim and a payaye, cigar pire. And it's a gago, Tuga Yametam Motar, ten chance I'll go Tamotalam Talamati. DDS Galoni Colon Piatam Motar. Hallelujah. And Payama took the gago to Belaud in the Teleso, chance I'd buy my dilupure. Tamane to Gigia, Yezidilla, a canny sunne angin the sangama. Nadi Tara Piapchi, Nad Piolin, Pio di Dime Piezom Lemi, Piezom Chile, Majuia, a chimpunk and tato, a mule, then no letter night, Nad Piomi, Pio di Adile, Piezom Zemi, who a shin Tara Pia, Maino Mui, Ame, a Piat can Piore, Naha, Piore a die, Piezom Zeme, Ame. And Payaya no go but doga, pure tare a yariha, pure a die, tizom zime. Ame. And tomorrow I don't go tibido balopolulis or sudamolure. Payakin the majumarga sudanica, payasagago, tiambiro sudamiama tede. A churiga, the lock kaimare sudamje. Miss Vidilla,
ီတဲ့အရာတွေလေတင့်တရမှာပြည့်စုံလာဘုရားတိတ်ချတယ်ဘလို့ဆိုတော့အရန်ခိုင်မာတယ်အရန်ခိုင်မာတယ်ဖြစ်ကိုဖြစ်လာမယ့်အရာဖြစ်တယ်ဒါပေမဲ့ဖယားဘက်ကပဲပြောထားလို့မရသူမြေကြီးပေါ်မှာ agree လုပ်ဖို့လိုတယ်သဘောတူဖို့လိုတယ်ဘာနဲ့တူလဲဆိုရင်စာချုပ်ချုပ်တယ်လို့ပဲစာချုပ်ချုပ်တဲ့အခါမှာပေးတဲ့လူဘက်ကရောင်းတဲ့လူဘက်ကအိမ်ကိုပေးပါပြီလို့ပြောတယ်အဲ့ဒီတော့သူကဆိုင်းထိုးတယ်ဟုတ်လားအမေမြေကြီးကလူရတယ်ဘာလို့ ਆ လဲဆိုတော့ယူပါတယ်ဆိုတဲ့လူဝယ်တဲ့လူဘက်ကလေဘာလို့ ਆ လဲစိုင်းထိုးရတယ်ဒါမှဗရိညင်ဖွဲ့တာကတည်တာဖြစ်တယ်အမေအဲ့တော့ပေးတဲ့လူဘက်ကဘလို့ပေးပေးယူတဲ့လူဘက်ကသဘောမတူဘူးတတိပေးမှုမရှိဘူးဆိုရင်အဲ့ဒီຢာကမတည်နိုင်ဘူးဖြစ်တယ်အဲ့တော့ကျမတို့ကမြေကြီးပေါ်မှာဒီနှုတ်ကပတ်တော်တွေကိုတိပြီးတော့နှုတ်ကပတ်တော်တွေကိုကျမတို့ကကြီးညာဖို့ရန်အတွက်လိုတယ်ဆုတောင်းဖို့ရန်အတွက်လိုတယ်အဲ့ဒီကတိတော်တွေအပေါ်မှာမတရက်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်သင်ဆူတောင်းတဲ့အခါမှာအဝေးဒီရှာပြီးပြောပြီးတော့အကျိုးမရှိတဲ့အရာတွေကိုပြောပြီးတော့ဆူတောင်းမယ့်အစားသင်နှုတ်ကပတ်တော်တွေကဂတိတော်တွေကိုဆူတောင်းပါအာမင်ဟာလေလုယာသင်ချမ်းသာခြင်းလို့ရတယ်။အိုးကိုရောရေကျမအရင်နာကျင်ပါတယ်ကျမအရင်ခံစားနေရပါတယ်အဲ့ဒါကြီးပြောမယ့်အစားနာရမှန်တယ်လေခံစားရတာမှန်တယ်လေသမေကျန်းစာကဒီလိုပြောတယ်ကုရိုရဲ့ခံခဲ့ပြီးတော့ဒဏ်ချက်တော်အပြင်ကျွန်ုပ်ဒီအနာပြောင်းလျက်ရှိပြီလို့ကိုရိုပြောထားတယ်ကိုရိုအဲ့ဒီအတွက်ကြောင့်ကျွန်ုပ်ဟိုအနာပြောင်းရတဲ့အခွင့်ကိုပေးပါအာမင်ဒါဆိုမိတ်ဆွေဘာလဲတိလားသင်ကသူ့ရဲ့နှုတ်ကပတ်တော်အပေါ်မှာမတည့်ရက်လိုက်တာဖြစ်တယ်အဲ့ဒီနှုတ်ကပတ်တော်ဟာသေးချတယ်ဖယားဘက်ကနေ agreement လုပ်ထားတာဖြစ်တယ်ဖယားဘက်ကနေဂတိပေးထားတဲ့အရာဖြစ်တယ်အဲ့တော့ဘုရားကငါကျမ်းစာထဲမှာဒီလိုပြောတယ်ဟေရှာအခန်းကြီး53မှာဒီကျမ်းစာကိုဘယ်တော့မှမမေ့ပါနဲ့ဟေရှာ43အငယ်26မှာငါတပါးဒီတော်လင်ကိုအတွက်ကြောင့်သင်ဤအပြစ်တို့ကိုဖြေပြီးသင်ဤဒုစရိုက်အမှုတို့ကိုမအောင်မေငါကိုတတိပေးလို့တရားတွေ့ကြကုန်အံသင်ဒီအပြစ်လွတ်မြေအကြောင်းပြောလို့အဲ့တော့ဒီကျမ်းစာမှာဖျက်ခတ်တယ်လို့ပြောတယ်ငါတပါးသီးတာလင်းနဲ့ကိုယ်အတွက်ကြောင့်တဲ့သင်အပြစ်ကိုဖြေမယ်တဲ့ဖျက်ခတ်ပြောတယ်ငါမင်းကိုခွင့်လွတ်ပေးမယ်တဲ့ဘာအတွက်လဲဆိုမင်းအတွက်မဟုတ်ဘူးတဲ့ငါအတွက်တဲ့ဟာစဉ်းစားစရာအကြောင်းရှိဖျက်ခင်ကျွန်တော်ခွင့်လွတ်ပေးတာကကျွန်တော်အတွက်မဟုတ်ဘူးလားတကယ်တော့ဘုရားကကျွန်တော်ကိုခွင့်လွတ်တယ်ဆိုကျွန်တော်တို့အတွက်ပဲလေသဘင်ဖျက်ခင်ပြောမဟုတ်မင်းတို့အတွက်မဟုတ်ငါအတွက်ဖြစ်တယ်ဘာဖြစ်လို့လဲငါကမင်းတို့ကိုခွင့်လွတ်ပေးမယ်လို့အရင်တော့ကပြောထားတဲ့အတွက်ငါအတွက်ငါအလုတ်လုံမှာဖြစ်တယ်မိတ်ဆွေတိလားဖယားခင်ကလေသူ့နာမအတွက်သူ့စကားအတွက်အလုံးစိတ်အားကြီးတဲ့ဖယားသခင်ဖြစ်တယ်တင်းအတွက်မဟုတ်ရင်တော့မသူပြောခဲ့တဲ့စကားအတွက်တေချာပေါက်သူအလုတ်လုံပေးမှာဖြစ်တယ်အာမင်အဲ့တော့တဲ့စကားကိုသိဖို့လိုတယ်သူအတွက်သူအလုံးလုံးမှဖြစ်တယ်ကိုရောကျန်တဲ့လူတွေအတွက်မဟုတ်ရင်တော့မကိုရောနာမအတွက်ကိုရောအလုံးလုံးပါဟာလေလုယာအဲ့ဒီမှာပြောတယ်သင်အပြစ်တော်ကိုဖြေပြီသင်ဒုစရိုက်တော်ကိုငါမအောင်မေတော့ဘူးဖခင်ကလူတွေရဲ့အပြစ်ကိုဘာလို့မအောင်မေလဲသူဂတိပေးထားတဲ့အတွက်ကြောင့်ဖြစ်တယ်ယေရှုအားဖြင့်ကျမတို့ကိုဂတိပေးထားတယ်ကျမတို့ရဲ့အပြစ်ကိုသူမအောင်မေတော့ဘူးဖြစ်တယ်ဟာလေလုယာမိတ်ဆွေတိလားဖခင်ကအဲ့ဒီစကားအတွက်သူအလုံးလုံးနေတာဖြစ်တယ်အမေကျမတို့ဘုရားဟာသစ္စာရှိတဲ့ဘုရားဖြစ်တယ်။ပြောထားတဲ့စကားကိုတည်တဲ့ဘုရားသခင်ဖြစ်တယ်။အမေကျမတို့သာပြောင်းပေမယ့်သူမပြောင်းဘူးဖြစ်တယ်။ကျမတို့ပြောင်းတဲ့အတိုင်းသာသူသာပြောင်းလဲမယ်ဆိုရင်ကျမတို့ဘဝကဒီနေ့အတနာစရာအရန်ကောင်းတဲ့ဘဝတွေဖြစ်နေမှာကျမတို့ပြောင်းလဲပေမယ့်လေသူဟာဘယ်တော့မှမပြောင်းလဲပင်နဲ့ကျမတို့ဘုံမှာအလုံးလုံးပေးမှာဖြစ်တယ်။အဲ့တော့ဖယားကဒီလိုဆက်ပြောတယ်။အဲ့လိုမျိုးတည်တဲ့လူတွေအငယ်26မှာငါကိုတတိပေးလို့တဲ့ပြေကံပြောရင်မင်းတို့အတွက်ငါလုပ်ပေးတာမဟုတ်ငါအတွက်ငါအလုပ်လုပ်မယ်ငါစကားအတွက်ငါအလုပ်လုပ်မယ်ငါစကားပြောထားတဲ့အတိုင်းငါလုပ်မယ်ဒါပေမဲ့အောက်မှာဆက်ပြောရင်မပြီးသေးဘူးငါ့ကိုတတိပေးဖို့တော့လိုတယ်ဟာလေလုယာဟာလေလုယာအင်္ဂလိပ်လိုဆို remind me တဲ့ make me remember တဲ့ငါ့ကိုတတိရအောင်လုပ်ပေးပါတဲ့ငါ့ကိုအောက်မေ့စေပါ
အမေဒီနေ့ကျမတို့ဟာဖယားကကျမတို့ကိုဂတိပေးတယ်တေးချတယ်ဒီအထက်ကပြောထားတဲ့အရာတွေကမင်းတို့အတွက်ဖြစ်တယ်မင်းတို့မင်းစည်းစိမ်ရှိရဲ့ရစ်ပရောဟိတ်အမျိုးဖြစ်တယ်ဒါပေမဲ့အဲ့ဒီအရာတွေငါ့ကိုအောင်မေအောင်လုပ်ပါငါ့ကိုတတိယအောင်လုပ်ပါအမေအဲ့ကျမတို့ဘာလို့ဖို့လို့လဲဆိုသူရဲ့နှုတ်ကပတ်တော်အပေါ်မှာပြန်ပြီးမတည့်ရဖို့ရန်အတွက်လိုတာဖြစ်တယ်ကိုတော့ကျွန်တော်တို့ကိုပြောထားတယ်ကိုတော့ကျွန်တော်တို့ကိုဂတိပေးထားတယ်အဲ့အရာအပေါ်မှာကျမတို့ပြန်မတည့်ရရမှာဖြစ်တယ်။အချို့လူတွေကအဲ့ဒီအရာတွေအားလုံးကိုတဘာတည်းကိုပါမေ့သွားတယ်။ဖခင်ကပြောတယ်ငါ့ကိုတတိပေးပါ။ဖခင်ကတတိပေးပါပြောဖခင်မေ့တယ်လို့မဟုတ်ဘူး။ဖခင်ကမေ့တယ်လို့မဟုတ်ဘူး။ခုနကပြောသလိုပဲဗရင်ညင်ဖွဲ့တယ်ဆိုတာနှစ်ဦးသဘောတူမှရမှာဖြစ်တယ်။အာမင်။အမေဆွေဘက်ကနေလေဖခင်တခင်ကိုပြောဖို့လိုတယ်ကိုတော်ကျွန်တော်သဘောတူတယ်။ဟာလေလုယာ။ဒီနေ့မှာရှိရလူတွေအားလုံး ਨੇ ဘုရားကအလုံးလုံးချင်တာဖြစ်တယ်။ဒီနေ့မှာဘုရားအလုံးမလုံးချင်တဲ့လူတယောက်မှမရှိဘူး။ဘုရားအသုံးမပြုချင်တဲ့လူတယောက်မှမရှိဘူး။ဒါပေမဲ့ဘာလို့အချို့ကအသုံးပြုချင်ခံရပြီးအချို့ကအသုံးပြုချင်မခံရတာလဲ။ဘုရားဘက်ကဆန္ဒရှိပေမယ့်လူဘက်ကနေဆန္ဒမရှိရင်ဘုရားကဘယ်တော့မှအလုံးမလုံးဘူးဖြစ်တယ်။မိတ်ဆွေကျမရဲ့စူတောင်းချက်ကသင်ဘက်ကဆန္ဒမရှိလို့ဘုရားသင်ဘွားအတ္တမှာဘာမှမလုံးလိုက်ရဘူးဆိုတဲ့သူမဖြစ်ပါစေနဲ့။တဲ့နဲ့ကျမဘက်ကနေပြီးတော့ဒီနှုတ်ကပတ်တော်ကိုတည်ပြီးဒီနှုတ်ကပတ်တော်အတိုင်းသက်ရှင်တဲ့သူတွေဖြစ်ရအောင်ဟာလေလုယာအဲ့ဒီအရာကိုချိန်ညာပြီးတော့ဖခင်ကိုတတိပေးတဲ့သူတွေဖြစ်ရအောင်ဖခင်ရဲ့ရှေ့မှာမဖခင်ကိုတတိပေးပါဖခင်ကဆက်ပြီးတော့ပြောတယ်တတိပေးအောင်မလုပ်ဘူးတဲ့တရားတွေ့ကြကုန်အံ့တဲ့ဟာတရားတွေ့တယ်ဆိုတဲ့အရာကဘာလဲကျမတို့ဟာတရားခွင်နေမှာတရားတွေ့တာမြင်ဘူးတယ်မလားရုပ်ရှင်တွေထဲမှာတော့တွေ့ဘူးတယ်မလားတရားယုံတော့ရောက်ဖူးမဲ့ရုပ်တွေမပေါ်ပါဘူးအားလုံးကလူလိမ္မာတွေပဲဖြစ်တဲ့အတွက်ကြောင့်အာမင်အာမင်ကျမတို့ရုပ်ရှင်တွေထဲမှာတရားယုံမှာတို့တရားရင်ဆိုင်တဲ့အရာကိုတွေ့ဘူးမှာပဲဟုတ်တယ်နော်တရားတွေ့ကြကုန်အံ့ဆိုတာကအဲ့ဒါကိုပုံဆောင်တာဖြစ်တယ်တရားယုံကိုပုံဆောင်တာဖြစ်တယ်တရားယုံမှာတရားသူကြီးရှိတယ်အဲ့ဒီမှာနော်ကျမတို့တရားရင်ဆိုင်ရတဲ့အမှုတွေတွေရှိတယ်ပြီးတော့ဘယ်သူတွေရှိသေးလဲရှေ့နေတယ်ရှိအဲ့တော့တရားယုံမှာစကားပြောခွင့်ရှိတဲ့သူကဘာလို့လဲဆိုရင်ရှေ့နေတယ်ဖြစ်တယ်။တရားခံနေတရားလိုတွေကစကားပြောခွင့်မရှိဘူး။ဘာလို့ကလေးပြောရလဲဆိုရှေ့နေတွေကပဲပြောရတယ်။ပြီးတော့ဆုံးဖြတ်ချက်ချတဲ့သူကတရားသူကြီးဖြစ်တယ်။အဲ့တော့တရားသူကြီးရဲ့ရှေ့နေတွေကစကားပြောတာကိုဘာလို့ခေါ်လဲဆိုတရားတွေ့တယ်လို့ခေါ်တယ်မြန်မာလူ။အာမင်။အဲ့တော့ကျမတို့မြန်မာလူမျိုးတွေတိုင်းရင်းသားတွေကကိုယ့်မြန်မာလူမျိုးကိုယ့်မြန်မာစကားကိုတခါလေးပြန်ရှင်းပြရ။အာမင်။တရားတွေ့တယ်ဆိုဘာကိုပြောတာလဲနော်။တရားဆိုတဲ့ကျမ်းစာကိုတွေ့သွားတာလားเนาะအချို့ကအဲ့လိုထင်နေမှဇိုးလို့เนาะအဲ့တော့တရားခွင့်မှာတရားသူကြီးနဲ့ရှေ့နေနဲ့တရားတွေ့တာကိုပြောချင်တာဖြစ်တယ်အဲ့တော့သူတို့ကတရားတွေ့တဲ့အခါဘာလုပ်ရသလဲဆိုလို့ရှိရင်တရားဥပဒေနဲ့အညီတရားတွေ့ရတယ်သူတို့ပြောချင်တဲ့ဟာကိုပြောလို့မရကျွန်တော်လူတက်မိတာဘာကြောင့်မလဲဆိုအဲ့နေကစိတ်ဆိုးနေလို့အဲ့လိုမျိုးပြောလို့မရစိတ်ဆိုးတာကိုအကြောင်းပြတဲ့ဥပဒေမရှိဘူးဖြစ်တယ်။အဲ့ဒီတော့အဲ့ဒီဥပဒေပုံမှန်မရှိတဲ့အတွက်အဲ့ပုံမှန်အခြေမခံတဲ့အတွက်ကြောင့်မသေးကြတဲ့ချုံးမှာပဲအဲ့ဒီလူကဟုတ်လား။ဘာနဲ့အညီတရားတွေ့ရလဲဆိုဥပဒေနဲ့အညီတရားတွေ့ရ။အမေဒီနေ့ဘုရားကံပြောတဲ့တရားတွေ့ကြကုန်အံ့ငါတို့အချင်းချင်းဆွေးနွေးမယ်။ငါတို့အချင်းချင်းအပြေထုတ်မယ်။ဟာလေလုယာ။ဒီဇုံတစ်ခုကိုစီမံချက်ချမယ်။စီရင်ချက်ချမယ်။ဒါပေမဲ့အဲ့ဒီမှာတရားတွေ့တဲ့အခါမှာပြောရတဲ့ဇကားကဘာအပြစ်မပြောလို့ရလဲဆိုဥပဒေနဲ့ပဲပြောလို့ရမယ်ကျမတို့ဘုရားရဲ့နိုင်ငံတော်ရဲ့ဥပဒေကဘာလဲဆိုဘုရားရဲ့စကားဖြစ်တဲ့နှုတ်ကပတ်တော်ဖြစ်တယ်ဘုရားနှုတ်ကပတ်တော်နဲ့ကျမတို့ကဘုရားကနေသူတရားတွေ့ရမှာဖြစ်တယ်ကိုတော်ကိုတော်ကျွန်တော်ကိုဂတိပေးထားတယ်ကိုတော်ကျွန်တော်ကိုစကားပြောခဲ့တယ်ကိုတော်စကားကိုကိုတော်အောက်မေ့တော်မူပါကျမတို့ရဲ့စွတောင်းခြင်းတွေဟာဘုရားရဲ့နှုတ်ကပတ်တော်ပေါ်မှာခိုင်မာနေဖို့လိုအပ်တာဖြစ်တယ်အချို့ကတကယ်ဆူတောင်းတဲ့အခါမှာဒီလိုမျိုးတွေးတယ်။ငါသာတောင်းတာတောင်းနေတာဘုရားသခင်ပေးချင်ရဲ့လားမသိပါဘူး။ကိုရောမပေးချင်အောင်မြတ်ကျွန်တော်တောင်းမိနေလား။မိတ်ဆွေသင်တွေးဝင်မှုရှိနေဆိုတေချာအဲ့ဆူတောင်းချက်မရဘူးဖြစ်တယ်။အချို့ကဆမကျွန်တော်ဘာလုပ်ရမလဲမသိဘူး။ဆူတောင်းပေးပါ။ကျမလည်းဘာတောင်းပေးရမလဲမသိဘူးလို့ပြန်ပြောချင်တယ်သူ။သူကဘာတောင်းရမလဲဘာလို့ရမလဲမသိဘူးဆိုတော့အဲ့တော့ဘာလို့ဖို့လို့လဲဆိုတော့ဖျားစကားဖတ်ဖို့လို့ရတယ် I hope ကျမမျောလင့်နေသင်တို့နှုတ်ကပတ်တော်ကိုဖတ်ပြီးတော့
ဘာဆူတောင်းရမလဲဆိုတာသိဖို့ရန်အတွက်ကျွန်မမျှော်လင့်တာဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့တဲအောင်စရာတွေဒုက္ခမပေးပါနဲ့ဘာတောင်းရမလဲမသိဘာလုပ်ရမလဲမသိဘူးကျွန်မလေသူနဲ့အတူတူစမ်းစာအတူတူထိုင်ဖက်ပြီးတော့ဘုရားစကားကိုပြောရမယ်သဘောမှရှိတယ်ဒီနေ့ဘုရားစကားအသင်ပြောနေတယ်အိမ်ပြန်ပြီးစမ်းစာဖတ်ပါဘာလို့ရမလဲမသိဘူးဆိုရင်အရင်ကျန်းစာဖတ်ဖို့ဘုရားလှုပ်စေခြင်းနဲ့အဲလုံးဝသေးချတယ်အဲ့တော့ကျမတို့ကနှုတ်ဘက်တော်ကိုမဖတ်သေးဘူးဘုရားလိုတော့သိမှာမဟုတ်ဘူးကျမတို့ဖတ်ဖို့ရန်အတွက်လိုတယ်အဲ့တော့ဘုရားကအဲ့ဒီဥပဒေအပေါ်မှာအဲ့ဒီနှုတ်ဘက်တော်စကားအပေါ်မှာဘုရားကပြောတယ်ငါတို့တရားတွေ့ကြမယ်ငါ့ကိုတတိပေးပါအဲ့ဒီနှုတ်ဘက်တော်နဲ့အညီငါ့ကိုပြောပါအဲ့တော့ရှေ့နေကသူတို့တရားတွေ့တဲ့အခါမှာပြောတဲ့အခါဥပဒေပုံမှာဘလောက်အရာတရားသူကြီးမင်းရှင်တရားသူကြီးမင်းခမဒီအမှုတွေဟာဘာကြောင့်ဒီလိုမျိုးဖြစ်ရတာဖြစ်ပါတယ်စသဖြင့်သူတို့ကအဲ့လိုမျိုးခိုင်မာစွာမတည့်ရပြီးပြောရတာကျွန်မမေးမယ်သင်္ဆုတောင်းချက်ကခိုင်မာသလားဘယ်ကင်ပေးခြင်းပါမလားဟုတ်ပါမလားအလိုတော်ရှိပါမလားအဲ့ဆိုသိကြတယ်အရင်စမ်းစာပြန်ဖတ်အောင်မတောင်းခင်မှာအရင်နှုတ်ဘက်ကိုဖတ်ပြီးတော့အထဲထဲမှာ conviction ရှိရမယ်အထဲထဲမှာအဲ့ဒီအရာကိုထုတ်ဖော်ပြီးတော့သင်ဟာပြောနိုင်ရမှာဖြစ်တယ်။အာမင်။နှုတ်ကပတ်တော်ဒီသင်ရဲ့ဆုတောင်းခြင်းတကူပါလာဖို့ရန်တော့အယလုံးပင်အရေးကြီးရဲ့ကဏ္ဍမှာပါဝင်တာဖြစ်တယ်။ hallelujah ။အဲ့တော့ဘုရားကသူ့ကိုတတိပေးခိုင်းတယ်။ဣသရေလလူတွေကထမင်အခန်းကြီး32မှာဘုရားသခင်ရဲ့လူဖြစ်တဲ့မောရှိကတောင်ပေါ်မှာဘုရားနဲ့တွတ်တွေ့တယ်။အဲမြေကြီးမှာသူတို့ကနွားရုပ်ကိုလုပ်ပြီးတော့ကိုးကွယ်တယ်။အဲ့ဒီခါမှာဘုရားကမောရှိကိုပြောတယ်မောရှိမင်းလူတွေကတော့ဇလန်းစနေပြီနော်။အဲ့တော့ငါဒီလူတွေကိုဖျက်ဆီးမယ်။မြေကြီးပေါ်မှာငါသူတို့ကိုလူတစ်ယောက်မှမထားဘူး။မင်းတစ်ယောက်တည်းကိုပဲငါထားမယ်။မင်းကနေပဲငါဆက်ပြီးတော့ဂတိတော်ကိုတီးစေမယ်။မောရှိကိုပဲဘုရားကရွေးလိုက်တယ်။အချိန်တုန်းကအာဗြဟံကိုရွေးတယ်လို့ပဲမောရှိကိုပဲဘုရားကရွေးပလိုက်တယ်ငါမင်းကနေပဲမင်းရဲ့မျိုးဆက်တွေကိုပဲငါကောင်းကြီးပေးတော့မယ်မင်းနဲ့ဆိုင်တဲ့လူတွေကိုပဲငါအလုပ်လုပ်တော့မယ်ဘုရားကအဲ့လိုပြောလိုက်ဟာဒီမောရှိကဘာလုပ်လဲဆိုတော့ဟုတ်လားကိုတော့ကောင်းတာပဲနော်ကျွန်တော်အမျိုးတွေပဲကောင်းကြီးရမယ်ဆိုတော့ဝမ်းသာစရာပဲလို့မောရှိကမပြောဘူးဖြစ်တယ်ကျမတို့နဲ့မောရှိနဲ့နှလုံးသားကွာတယ်အာမင်ကျမတို့ဆိုရင်ကိုကောင်းဖို့ကိုအမျိုးကောင်းဖို့လောက်ပဲစဉ်းစားတာဖြစ်တယ်ဘုရားသခင်ချင်းကိုပြောပါအောင်ငါတို့ကနှလုံးသားကျေဖို့လိုတယ်ဘာလို့မောရှိကိုဘုရားကဒီဣသရေလလူတွေရဲ့ခေါင်းဆောင်ဖြစ်ထားလဲဆိုခေါင်းဆောင်ဆိုတာကနှလုံးသားကြေတော်သူတွေဖြစ်တယ်။ hallelujah သင်ကိုမြင့်မြတ်မှာဘုရားချီးမြှောက်စေခြင်းရဲ့နှလုံးသားကိုကြေကြေထားပါ။အဲ့တော့မောရှိကငါအမျိုးကောင်းစားဖို့ငါကောင်းစားဖို့ပဲ तू မစင်စားငါမိသားစုကောင်းစားဖို့ပဲ तू မစင်စား तू ကြည့်လိုက်တဲ့အခါမှာဘုရားသခင်ကတိပေးထားတဲ့အရာတစ်ခုကို तू ပြန်တော်ပြီးအောင်းမေတယ်ဘာလဲဆိုတော့ဖခင်ကအာဗြဟံကိုဂရုပေးထားတယ်မင်းမျိုးနွယ်တွေအားလုံးကိုငါဂတိတော်ပြီကိုပို့ပေးမယ်လို့ဖခင်ကဂရုပေးထားဘူးတယ်ဝေါဟာလေလုယာကပောက်ကျန်ခန်းကြီး22မှာဖခင်ကအာဗြဟံကိုပေးခဲ့တဲ့ဂတိတော်သူပြန်တတိယဖခင်ကအာဗြဟံကိုဂရုပေးခဲ့ငါ့ကိုဂရုပေးတာမဟုတ်ဘူးငါအမျိုးနွယ်တွေကိုကောင်းချီးပေးမယ်လို့ဖခင်ပြောခဲ့တာမဟုတ်ဘူးဖခင်ကပြောခဲ့တာအာဗြဟံအမျိုးနွယ်တွေကိုပေးမယ်လို့ပြောခဲ့တာအဲ့တော့အာဗြဟံအမျိုးနွယ်ဆိုတဲ့အထဲမှာရူဘင်မျိုးနွယ်လည်းပါတယ်ယူဒအမျိုးနွယ်လည်းပါတယ်ဟုတ်လားလေဝိလည်းပါတယ်နော်နတ်သလိလည်းပါတယ်ဟာဒါဆိုရင်ဂျန်နဲ့အမျိုးနွယ်တွေအားလုံးကဂတိတော်ခံစားရတဲ့လူတွေလေသူတို့တွေကဂတိတော်မခံစားရဘူးဆိုရင်ဖခင်ကသူ့စကားမတီတဲ့ဖခင်ဖြစ်တော်မယ်အာမင်အဲ့တော့အာဒီမောရှိကဘာလုပ်လဲဆိုဖခင်ကြားထဲမှာဣသရေလလူနဲ့ဖခင်ကြားထဲမှာသူကအယူတော်ဝင်ပြီးတော့ခံတယ်ဖခင်ကိုပြောတယ်တရားရုံးမှာတရားတွေ့တယ်လို့ပဲဖခင်နဲ့ပြောတယ်စကားဖြစ်တယ်အရင်စိတ်ဝင်စားစရာကောင်းတယ်ဖတ်စီခြင်းနဲ့ဒီကျမ်းစာကိုထွတ်မြတ်ရ32အငယ်30တို့ဖြစ်၍ငါကိုရှိစေတော့ငါသည်အမျက်ပြင်းစွာထွက်၍သူတို့ကိုဖျက်ဆီးမည်တင့်ကိုကကြီးသောအမျိုးဖြစ်စေမည်ဟူ၍၎င်းမောရှေအားမိန်တော်မူ၏မောရှေကလည်းအိုသာရပြာကိုလိုသည်မဟာတကူအာကြီးသောလက်နှင့်နှုတ်ဆောင်ခဲ့သောကိုလိုဤလူတို့ကိုအဘေးကြောင့်အမျက်ပြင်းစွာထွက်တော်မူသည်အေကိုတို့လူတို့ကလည်းဖျားသခင်သည်မကောင်းသောအကြံရှိသဖြင့်သူတို့ကိုတိုးရဲ၌ညာ၍
ye jibo ga tot tin pe shin tin alo nga nau saung le di hu a be chaung so pwe a chaung shi ya mi ni pyin swa do a myet do ko pe do mu ba ko ro i lu ro nai i to a pye pe mi a chan ko naung da ya do mu ba be du wa pyo ye le bya thakin o ko ro naung da ya no ကျမတို့မပြောရေးဘူးဖြစ်တယ်သင်တော့ပြောရဲလားမပြောရဲလားတော့မသိကျမတို့မပြောရေးဘုရားသခင်ကိုရောနောင်ဒရပါကျမမပြောရေးသမီးမိုးချီကပြောရဲတယ်ဘုရားသခင်ကိုရောလေကိုရောနောင်ဒရပါတဲ့ကိုရောဖြက်စီးမဲ့အကြံကိုလေကိုရောနောင်ဒရပါတဲ့ဝါအိုးစရာကောင်းတယ်ဘုရားသခင်လည်းအဲ့ဒီဘုရားသခင်လည်းအဲ့ဒီစကားကိုကြားတဲ့အခါမှာလုံးဝကျမတို့ခံစားတယ်လို့ပဲခံစားရမှာပဲငါဘာများနောင်ဒရစရာရှိလဲပြန်ပြီးတော့ဖျားသခင်ကိုစဉ်းစားစီအဲ့ဒါခုနကဟေရှာ43မှာဖျားပြောတဲ့စကားဖြစ်တယ်။ဘာလဲ။ငါ့ကိုသတိပေးပါ။တရားတွေ့ကြကုန်အောင်။ဖျားသခင်ရင်းနှီးစွာစကားပြောခြင်းနဲ့သင်နဲ့။သင်ကို तू ပေးခဲ့တဲ့ဂတိတွေကိုပြန်ပြောစီခြင်း။မိုးရှိရပြောတဲ့ဖျားသခင်ကိုတော်တဲ့။ကိုတော်အကယ်လို့ဒီလူတွေကိုဂတိတော်ပြည်တဲ့ကိုမပို့ဘဲနဲ့ကိုယ်လမ်းမှာဖြက်စီးလိုက်တယ်ဆိုရင်တဲ့ပဝင်းကျင်ကပြောလိုက်မယ်တဲ့ဖះကားတဲ့ဂရိပေးပြီးလုတ်လဲမလုတ်နိုင်ဘူးဆိုပြီးတော့တဲ့ဣတရေလလူတွေကိုမပို့ပေးနိုင်တဲ့ဖះလို့ပြောလိုက်မယ်တဲ့အဲ့ဒါဖះတကယ်အဲ့ဒီအရာကိုကြားတဲ့အခါဟုတ်သားပဲငါအာဗြဟံကိုဂရိပေးခဲ့တယ်သူ့သားသမီးအာဗြဟံကနေစတဲ့မျိုးနဲ့ဣဇက်နိုင်တဲ့အမျိုးတည်မယ်လို့ပြောတာဣဇက်ကနေစတဲ့အမျိုးနွယ်အားလုံးကိုငါကောင်းကြီးပေးမယ်လို့ပြောတယ်မောရှိမျိုးနွယ်ကိုပဲငါကောင်းကြီးပေးမယ်လို့ငါပြောခဲ့တာမဟုတ်အခုမှငါပြောင်းလို့မရတော့ဘူးဟာလေလုယာအမေဖယားသခင်ကအခုမှပြောင်းလို့မရတော့ဘူးတင့်ပေးခဲ့တဲ့ဂတိတွေအားလုံးကတေချာပေါက်တီမာဖြစ်တယ်အကယ်လို့ဒါတင်ကအဲ့ဒီဂတိတွေကိုမမိမယ်ဆိုရင်အကယ်လို့ဒါတင်ငါအဲ့ဒီဂတိတွေကိုတကယ်ပဲရက်တီမယ်ဆိုရင်အဲ့ဒီဂတိတွေကိုဖယားကိုပြန်ပြောမယ်ဆိုရင်ဖယားကပြောင်းလို့မရအောင်ဖြစ်တယ်ပြောင်းလို့မပြောင်းလဲနိုင်တဲ့ဖယားဖြစ်တယ်မနေ့ရက်နေ့နောင်ကာလတီမယ်လို့ပြောခဲ့တဲ့ဖယားသစ္စာရှိတဲ့ဖယားဖြစ်တယ်အာမင်အဲ့တော့ तू ကခုမပြောင်းပြီးတော့ငါမောရှင်နိုင်မယ်ငါအမျိုးနွယ်တီတော့မယ်လို့ဖယားကပြောလို့မရတော့အာဗြဟံကိုသူဂရိပေးခဲ့ပြီးပြီဖြစ်တဲ့အတွက်ဖယားတခင်ကိုမောရှေကပြောတယ်ကိုရောအဲ့ဒီ12နယ်လုံးကကိုရောနဲ့ဆိုင်နေကိုရောကိုရောသူတို့ကိုတတ်ပစ်ချင်ရင်လဲကိုရောတတ်လို့မရသေးဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကိုရောအဲ့လိုတတ်လိုက်ရင်ကိုရောဂတိမတီးတဲ့ဖယားဖြစ်ပြီးတော့နောင်မျိုးဆက်တွေအားလုံးကကိုရောဒီလိုပဲလုံးလိုက်မယ်လို့ထင်လိုက်မယ်ကိုရောအဲ့ဒါဆိုကိုရောဘုံမထင်ရှားတော့မောရှေပြောချင်တာအဲ့လိုဖြစ်တယ်ကျမတို့ဖတ်ရင်တော့နည်းနည်းရှိတယ်ဒါပေမဲ့ကျမအတူချုံးမိလိုက်တာဖယားတခင်ကိုပြောတယ်မောရှေကကိုရောကိုယ်တော့ဂတိမတည်တဲ့ဖရာဖြစ်လိမ့်မယ်။အဲ့ဒီအတွက်ဒီလူမျိုးကိုကိုတော့မဖြတ်စည်းပဲနဲ့ဂတိတော်ပြည်တဲ့ကိုပို့ပေးပါ။တကယ်ပဲဖရာသခင်ကအဲ့ဒီဂတိတော်ကိုအောက်မေ့ပြီးတော့ဘာဆက်ပြောလဲအောက်ကနှစ်ပိုက်ကိုဆက်ဖတ်ရအောင်။ကိုတို့ကသင်တို့အမျိုးနွယ်ကိုကောင်းငင်ကျဲကဲ့သို့ငါများပြစီမီပြောခဲ့သောဤမြေရှိသည်များကိုသင်တို့အမျိုးနွယ်အားငါပေးသဖြင့်သူတို့သည်အစင်အမြဲအမွေခံရကြလိမ့်မည်။ကိုကိုကိုတိုင်တည်၍ချိန်ဆသောစကားကိုခံခဲ့ပြီးသောကိုရောဤကျွန်အာဗြဟံဣဇက်ဣသရေလတို့ကိုအောက်မေ့တော်မူပါဟုမိမိဖျားခင်သာရဖျားရှေ့တော်၌တောင်းမန်လေ၏သာရဖျားသည်မိမိလူတို့အားအပြစ်ပေးမည်အကြံကိုနောင်တရတော်မူ၏အာမင်ဖျားခင်နောင်တရသွားတယ်ဘာဖြစ်လို့ဒီကျမ်းစာကိုဖျားခင်ကထည့်ပေးထားတာလေကျမ်းစာအုပ်ထဲမှာကျမတို့ကိုတည်စေခြင်းလို့ဖြစ်တယ်။ဘုရားသခင်နဲ့တရားတွေ့စေခြင်းလို့ဖြစ်တယ်။ဘုရားသခင်ကိုပြောဖို့ဖြစ်တယ်။သူပေးထားတဲ့ဂတိတွေကိုအောက်မေ့စေဖို့ရန်အတွက်ဘုရားကိုအော်ဟစ်ပြီးပြောဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။ကျမဘုရားသခင်ကလွန်ခဲ့တဲ့၉နှစ်မှာကျမကိုစကားပြောတယ်2011ခုနှစ်မှာ။ဆာရာရေမင်းမလေးရှားမှာနေရင်ငါမင်းကိုအသုံးပြုမယ်မလေးရှားမှာ노ထောင်မှုဖြစ်မယ်အဲ့ဒီအထဲမှာမင်းဥဆောင်တဲ့ကဏ္ဍကနေပါဝင်ခွင့်ရလိမ့်မယ်ဘုရားကကျမကိုပြောတယ်ဂတိပေးတယ်ဒါပေမဲ့ကျမရဲ့ကိုယ်နဲ့အဲ့ဒီကာလအသွင်းမှာအချိန်ချင်းဘုရားကအလုံးမလုံးတော့ဘူးလို့ခံစားရတဲ့အချိန်တွေရှိတယ်အချိန်ချင်းခက်ခဲမှုတွေနဲ့ရင်ဆိုင်ရတဲ့အချိန်တွေရှိတယ်ဗီဇာတွေမရတော့လို့မလေးရှားမှာမနေရတော့ဘူးလားလို့ထင်ရတဲ့အချိန်တွေရှိတယ်
်ဗီဇာတွေမရလို့အချုပ်ခန်းနဲ့ခဏဝင်ရတဲ့အချိန်တွေလည်းရှိတယ်မစ္စစ်စနာကြီးနောက်တစ်ခါပြန်လာဖို့ဆိုတာလုံးဝခက်ခဲတဲ့အချိန်တွေဖြစ်တယ်မလေးရှားတွေဝင်ခွင့်မပေးတော့ပါဘူးဆိုနေမှနောက်တစ်ခါပြန်လာဖို့ဆိုတာကအရန်ခက်ခဲတဲ့အချိန်တွေရှိတယ်အဲ့မဘလို့ပဲဂျုံရဂျုံရကျမဖယားခင်ပြောတဲ့စကားကိုတော့ကျမကိုဂတိပေးထားတယ်မလေးရှားမှာကိုတော့ကျမကိုထားတယ်မလေးရှားမှာနိုးထားမှုဖြစ်မယ်အဲ့ဒါဟာကိုရောရဲ့ prophetic စကားဖြစ်တယ်။အဲ့ဒီအရာကိုကျမအောက်မေ့တယ်။ကိုရောအဲ့ဒီစကားအတိုင်းအလုပ်လုပ်ပါ။အဲ့ဒါကျမရဲ့စူတောင်းချက်ကဒီလိုမျိုးသွားနေစမ်းမရှိ။ကိုရောနိုးထမှုဖြစ်ချင်လားမသိဘူးနော်။ဖြစ်မှသိချားတယ်။ hallelujah ။ကိုရောကျမကိုသုံးချင်လားမသိဘူးနော်။ကျမပြောစရာမလိုဖြစ်တယ်ဘယ်ဆိုဘုရားကကျမကိုပြောပြီးသားမင်းမလေးရှားမှာနေငါမင်းကိုသုံးမယ်။ကျမမလေးရှားမှာနေနေသေးတယ်။တိတာထင်ရှားပါတယ်။ကျမဒီနေရာမှာရှိနေတယ်။အာမင်ဟာလေလုယာအဲ့ကျမဖယားစကားကိုနားထောင်နေကျမဘက်ကအပိုင်းရှိတယ်ဖယားဘက်ကလည်းသူ့ရဲ့အပိုင်းရှိတယ်တေချာပေါ့ဖယားကလည်းအလိုလိုမှဖြစ်တယ်အဲ့တော့အခြေအနေတွေမကောင်းတဲ့ခါမှာကျမပြောတယ်ကိုရောကျမကိုဂတိပေးထားတယ်နော်အာမင်ကိုရောအလိုလိုပါဘာဖြစ်လဲဆိုအဲ့ဒါကိုရောဂတိတော်ဖြစ်တယ်ကိုရောတေချာတယ်ကျမယုံတယ်ကိုရောစကားကိုကိုရောတည်လိုက်မယ်တင့်ထဲမှာစိတ်ချပါစုတောင်းခြင်းသာတဲ့အထဲမှာစိတ်ချမှုရှိစေတာဖြစ်တယ်။စိတ်ချမှုနဲ့တောင်းရတာဖြစ်တယ်။အထဲမှာငါပြောတဲ့စကားကိုဘုရားကကြားပြီးတော့သေချာပေါင်းငါ့ကိုအပြည့်ပေးမယ်ဆိုတဲ့စိတ်ချမှုနဲ့တောင်းရမှာဖြစ်တယ်။ကျမ်းစာတွေမှာပြောတယ်ကိုရောကျွန်တော်ကိုကြွယ်ဝစေမယ်လို့ကိုရောပြောတယ်နော်။ကျွန်တော်ကိုမင်းစည်းစိမ်ရှိတဲ့ယစ်ပရောဟိတ်အမျိုးလို့ကိုရောပြောတယ်နော်။ကျွန်တော်ကကြွယ်ဝလဲကြွယ်ဝရမယ်ယစ်ပရောဟိတ်လို့ပဲအမှုတော်လဲဆောင်ရမယ်။အချို့တွေကြွယ်ဝတော့ကြွယ်ဝတယ်အမေအမှုတော်မဆောင်နိုင်လောက်အောင်အလုပ်တွေများပြီးတော့ကြွယ်ဝတာမျိုးဖြစ်တယ်အဲ့လိုမျိုးလေဘုရားသခင်တင့်ကိုအလိုမရှိဘူးမင်းစည်းစိမ်လည်းရှိမယ်ယစ်ပရောဟိတ်လည်းဖြစ်မယ်ဟာလေလုယာအမေအဲ့ဒါဘုရားသခင်ပြောမယ်ကိုရောဂတိတော်ကိုကိုရောအောင်းမေပါကိုရောတမန်တော်ခွန်ကြီးနဲ့မှာဘုရားသခင်ရဲ့လူတွေကပြောတယ်ဝိညာဉ်တော်သုံးလောင်းတဲ့ခါပါလေယောလာပြောခဲ့ဘူးတဲ့ပရောဖက်ပြုချက်ပြည့်စုံတာဖြစ်တယ်ဖျားပြောထားတဲ့အတိုင်းဖျားတဲ့အလုံးလုံးတယ်။အဲ့ဒါဖျားတဲ့ကပြောမယ်ကိုရောဝိညာဉ်တော်သွန်လောင်းမှာဒါဟာကိုရောရဲ့ဂတိတော်ဖြစ်တယ်။ကိုရောရဲ့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့မြန်မာလူမျိုးတွေပေါ်မှာသွန်လောင်းမှာကျွန်တော်အသင်းတော်မှာသွန်လောင်းမှာကျွန်တော် home စဲတွေမှာသွန်လောင်းမှာကျွန်တော်လူအုပ်စုတွေပေါ်မှာသွန်လောင်းမှာအဲ့ဒါဟာသိချာတဲ့ဂတိတော်ဖြစ်တယ်။ဖျားရဲ့စကားတော်ဖြစ်တယ်။အာမင်။အဲ့ဒီအရာကိုကျွန်တော်တို့ဟာအောင်းမေဖို့ရန်အတွက်လို့အပ်တာဖြစ်တယ်။ဖခင်ကိုအောက်မေ့အောင်ကျမတို့ကပြောရမှာဖြစ်တယ်။ဖခင်က "तू အောက်မေ့ပြီဆိုရင် तू အောက်မေ့ပြီဆိုရင် तू ရဲ့ဂတိတော်ကိုဘလို့မျိုးလူပဲဖြစ်နေပါစေ။ तू အလိုလိုတာဖြစ်တယ်။တဲ့အခြေအနေဘလို့ပဲရှိနေပါစေ။ဖခင်ကအလိုလိုတယ်။အဲ့တော့ इत ရလလူတွေအမှုန့်ချေပြစ်ချင်လားအောင်မြေကြီးပေါ်မှာနာမတစ်ခုလုံးပျောက်သွားအောင်သူနာမည်အစ်စ်နဲ့မောရှင်နဲ့ပြန်ဆတော့မှဖြစ်တယ်ဘုရားအဲ့လောက်တော့စဉ်းစားတယ်အယံစိတ်ဆိုးတယ်ဘုရားတခဲ့ဒါပေမဲ့ဘုရားဘလောက်ဒီသူ့စကားအပေါ်မှာတန်ဖိုးထားလဲဆိုရင်အဲ့ဒီလူတွေတီးခံတယ်တဲ့မဖြက်စည်းပဲနဲ့ဘုရားခင်မလုပ်တယ်တဲ့လေတီးခံတယ်မိတ်ဆွေသိလားကျမတို့ကနှုတ်ခတ်တော်ကိုတီးမယ်ဆိုရင်လေကျမတို့ဘုရားခင်တီးခံမှာဖြစ်တယ်ကျမတို့အားနေတဲ့အချိန်တွေရှိပါတယ်။ကျမတို့ဖယားခင်ကိုစိတ်ဆိုးစေတဲ့အချိန်တွေရှိပါတယ်။အဲ့လိုလို့ဖို့ကျမအားပေးနေတာမဟုတ်ပါဘူး။ဒါပေမဲ့လူအချို့တွေကကိုယ့်ဘက်ကမှားသွားတဲ့အခါမှာဖယားကောင်းကြီးပေးတော့မယ်လို့မမျှော်လင့်ရဲတော့ဘူးဖြစ်တယ်။ကိုယ့်ဘက်ကအမှားချို့တွေကိုလုံမိတဲ့အခါမှာဖယားခင်ထပ်ပြန်လဲတိုးပေးပြီးရဲရင်စွာဆူတောင်းဖို့ရန်အတွက်မဝတ်ရဲတော့ဘူးဖြစ်တယ်။အားပေးခြင်းနဲ့ဖျားတဲ့ခင်ဟာသူ့စကားကိုမိတ်ဆွေတိပြီးတော့သူ့ကိုအောက်မေ့စေမယ်တရားတွေ့မယ်ဆိုရင်မိတ်ဆွေရဲ့အပြစ်တွေကိုသူဟာတီးခံပေးမှာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သူ့စကားတွက်သူတာဝန်ယူမဲ့ဖျားတဲ့ခင်ဖြစ်တယ်။ဟာလေလုယာဘေးရတဲ့ငယ်ချင်းကိုပြောပါမယ်သူ့စကားတွက်သူတာဝန်ယူမယ်။အာမင်။အဲ့လိုမျိုးဖြစ်ဖို့အတွက်ဟေရှာအခန်းကြီး38မှာလူတယောက်ရဲ့အကြောင်းထပ်ပြီးတော့ကျွန်တော်တို့တွေ့ရတယ်ဘာလို့လဲဆိုဟေဇကိမင်းကြီးဖြစ်တယ်ဟေဇကိမင်းကြီးစီကိုတရက်ကြတော့ပရောဖက်ဟေရှာယကရောက်လာတယ်ပရောဖက်ရောက်လာတယ်ဆိုတော့သူလည်းအရန်ဝမ်းသာဝမ်းမြောက်နဲ့ကြိုးဆိုတယ်ပရောဖက်ကိုအဲ့ဒါပရောဖက်ကလာပြောတဲ့စကားကမင်းသိမ့်မယ်တဲ့ပရောဖက်ကကောင်းတဲ့တဲ့ယူလာတာမဟုတ်ဘူးနန်းတော်တွေကိုရောက်တာနဲ့မင်းသိနာဆွဲနေတယ်မဟုတ်လားတဲ့ဘုရားကပြောတယ်မင်းအသက်မရှင်ရဘူးတဲ့သိရမယ်တဲ့ဟာဒဲကြီးဖြစ်တယ်
Hezekiah man, balo a mem de tu babian dolo lezo. Kane go wimbi do a chiche tongure. Payat king go to pure it. Hesha kanyi, toms the shi, ange, ne. Hezekiah mini, tayando miena, lay ye. Oh, tarapia, a tono di shiro night. This are soundly, solino, saint alone, and jiwe. Net the domudi a time, pu jango, almido buba. A tono down memba ihu, along o julia. Sapaba, Tapan, Tara, Pia, in Nogabedodi. Then the Hezekiah men tando doye, then a bad da way e payat can Tara, Pia, Maino Mudiga, then night butanas gago, nga jabi, then in yaye gule, nga mimi, then night at the sanga nico, nga sayue, baby, amen. And oh, Hezekiah, the miame lupire. Have you made to a payat king or lepido pure? Payat the kin, to know that she told my tessa sound a loop about it. Namete? But a nominate, soul and no saint alone, genet do lep about it. Net that domoody a dile, pew about it. Namete, tessa sound. Palo low, a mere and tessa she loaded. Payap your daddy, Zagari go, tessa she's what some pain they do pit. But in a minute, Palo looked so lean, saying alone, they loaded. Payato loaded car, no loan da barbido loaded. Payago chip beetle loaded. Payasa or not on Nekama, no loan da take any chichi pupure, not on up yet. But Namato and in it, do her balo de durele. Geno di, net that domoody time pure. The name Paya and no go but dorigo, not on it up yet. Allo lupite a twitch on a good old it's an ogo. Oh, maybe about it, huh? D. Luga Jesus, to ye pound machine, la pioni lala. To count get a yarigo pioni lala, to ten ting on to leave it. And a piat can tell Martin suit down it, comma, the Kalima Piago, the deep baby and the loada. He's a gear piao, the deep it, good old it. Chano dame lum hoba wood. Chano lulu and empty women be bane. Chano ha, good old net pama. ติสสาชื่อได้รู้ว่าจนกว่าโคโรเนี่ยปัตตะปิไส้นะลงดาผิวเส้นได้ดูว่าไส้นะลงอะอะเจอวะเนี่ยบาเป้ลุกๆลุกได้ดูว่าจนกว่าไอ้เปียโคโรเนี่ยตัดตาก็ไปจนอเมเรนยวยเฉไปไล่นาได้ดูเดียวဖြစ်ပါတယ်โคโรไอ้อะตัวจนกว่าไม่ဖြတ်ซีเน่ဆိုပြီးတော့အောက်မေးပါဆိုပြီးဖျားကိုတောင်းမှန်နေတယ်အဲ့ဒီခါမှာချက်ချင်းဖျားကခုနပဲသိမယ်လို့လာပြောတာပရောဖက်ကချက်ချင်းလမ်းတော့ ပြပြောတယ်ပြန်သွားပြောတယ်ဆန်ငါးနှစ်ပြန်ပေးမယ်လို့ပြောလိုက်တယ်ဘာနဲ့ပရောဖက်ကပဲလဲချက်ချင်းလှဲ့ပြီးတော့လာစကားပြောတယ်ဖခင်ကမင်းပြောတာကိုကြားပြီတဲ့ချက်ချင်းကြားတယ်ဒီနေ့ကျမတို့စုတောင်းတဲ့အခါမှာတင်ဟာတိကျစွာနဲ့တောင်းနိုင်ဖို့ရန်အတွက်ဒီနေ့ကျမတို့ရဲ့အတ္တတာကျမတို့ရဲ့အသက်ရှင်မှုပုံစံကလေအရန်အရေးကြီးရဖြစ်တယ်အချို့ကဘုရားရှင်မောင်မှာစုမတောင်းရဘူးကြီးကြီးမားမားတွေ
တဲ့အခါမှာနှလုံးသားအပြည့်အဝနဲ့ဘုရားကိုချင်းကပ်တဲ့သူတွေဖြစ်ဖို့ရန်တော့လိုတယ်။တစ္ဆာရှိတဲ့သူဖြစ်ဖို့လိုတယ်။ဘုရားနှစ်သက်တဲ့အရာတွေကိုပဲလုပ်တဲ့သူဖြစ်ဖို့လိုအပ်တယ်။ hallelujah သင်ဟာအလိုလူဖြစ်မယ်ဆိုရင်ဘုရားကိုသင်ဟာအောက်မေ့ခိုင်းလို့ရတာဖြစ်တယ်။သူရဲ့စုတောင်းတဲ့စုတောင်းချက်တွေဘုရားကကြားပြီးတော့အပြည့်ပေးမှာဖြစ်တယ်။ hallelujah ယေဟောဝါတို့စတဲ့မြေတို့ကျွန်တော်တို့ရဲ့အသက်တောင်ဘုရားရှိမှမှာဖြောင့်မတ်စွာအသက်ရှင်ရအောင်။ဘုရားတမိုးထားတဲ့နှစ်သက်ဖွဲ့ရအသက်တာနဲ့အသက်ရှင်မယ်ဆိုရင်တင်းရဲ့စုတောင်းချက်တွေကိုဘုရားတကယ်ကြားပြီးတော့တင်းကိုအပြည့်ပေးမှာဖြစ်တယ်။အာမင်။အဲ့တော့ငိုတာတစ်ခုတည်းနဲ့မလုံလောက်ဘူးဖြစ်တယ်။ကိုယ်တိုင်အသက်ရှင်ခြင်းကလည်းအရေးကြီးတယ်။ဟေဇကိမျက်ရည်တစ်ခါကျလိုက်တာအသက်15နှစ်တိုးသွားတယ်။အချို့လူတွေရဲ့မျက်ရည်ကအယံတန်မိုးရှိ။ကျမကြားဘူးလေ။ခဏခဏကျမအမှုတော်ဆောင်တွေရဲ့တတ်သိခန့်ချက်ကြားဘူးတယ်ကျမရဲ့မိတ်ဆွေဆီယာမတယောက်သူကဖရာသခင်ရှိမှမတည့်ရကြအကြီးကျယ်ငိုပြီးစုတောင်းတယ်သူမိဘမဲ့ကလေးတွေအတွက်အဆောက်အုံလိုတဲ့အတွက်ဖရာသခင်ကျမကိုထောက်ပံ့မှာမျက်ရည်နဲ့သူစုတောင်းတာနောက်နေ့ချက်ချင်းအဆောက်အုံလာလှူတဲ့လူသူအိမ်ရောက်လာသူမျက်ရည်ကအယံတန်မိုးကြီးဘာဖြစ်လို့လဲဖြောင့်မတ်စွာသူအသက်ရှင်လို့ဖြစ်တယ်အချို့လူတွေရဲ့မျက်ရည်ကအယံတန်မိုးကြီးတစ်ခါငိုရင်တစ်ခါထူးခြားတယ် hallelujahကျမဘွားမလေးအဲ့လိုပဲကျမတခါငိုလိုက်တာနဲ့ဖယားတကင်ကကျမကိုတိန်းနဲ့ချီထောက်ပံ့ဖို့လေ
မြန်မာငွေသိန်းနဲ့ကြည့်ပြောရမို့ ringgit သိန်းနဲ့ကြည့်ပြောတာအဲ့အချို့ project တွေအရန်ကြီးတယ်ဟာဘယ်လိုမျိုးဒီပတ်စံတွေဘေးကနေလာမလဲကျွန်မငိုလိုက်ရင်ဘုရားခင်အမြဲတမ်းပေးတာဖြစ်တယ်အာမင်အကြောင်းကျွန်မအမြဲတမ်းပြောတယ်ကျွန်မအတိတ်ပဲမရှိတဲ့အရာတော့ဘယ်တော့မှမငိုဘူးဖြစ်တယ်ဘာလို့ဆိုကျွန်မမျက်ရည်ကသိန်းနဲ့ချီတမိုးရှိတာဖြစ်တယ် hallelujah ဘုရားခင်အတွက်ပဲငိုမယ်အာမင်အဲ့ဘာမှမဟုတ်တဲ့သူများတဲ့ကိုနည်းနည်းလေးမကောင်းပြောလဲငိုဟွာလေးဆိုလဲငိုဒီဟာလေးဆိုလဲငိုအဲ့လိုမလုပ်ပါနဲ့မျက်ရည်အရန်တမိုးရှိတာဖြစ်အမင်းပြောမပေးရလို့ငါမြည်အရန်တံပိုးရှိဟေဇကိမြည်ရလေအရန်တံပိုးရှိဘာဖြစ်လို့လဲသူအသက်ရှင်တဲ့အရာကမှန်ကန်လို့ဖြစ်တယ်ကျမတို့မြည်ရတွေဘယ်အချိန်မှတံပိုးရှိလာမလဲသိလားကျမတို့အသက်ရှင်တာမှန်ကန်လို့ဖြစ်တယ်အဲ့လိုမျိုးသင်မှန်ကန်နေဆိုသင်ငိုလိုက်တာနဲ့ဘုရားချက်ချင်းအလုပ်လုပ်တာဖြစ်တယ်ဟာလေလုယာကျမတို့ဖယားနဲ့တက်တဲ့အသက်တာနဲ့အသက်မရှင်တော့ငိုရင်လဲဘုရားကံပြောမယ်ကောင်းကင်နိုင်ငံကျွတ်ကြမှာတွေးကြရအောင်ကောင်းကင်ရောက်မျက်ရည်တုပ်ပေးမယ်။ဘာလို့ကောင်းကင်မှာလဲဘုရားမျက်ရည်တုပ်ပေးမှာအောင်။အာမင်။အဲ့တော့ကောင်းကင်နိုင်ငံမှာပဲတွေ့ကြမယ်လို့ဘုရားပြောတဲ့အဖွဲထဲမှာမပါပါစေနဲ့။သင်ငိုရင်ဘုရားအလုံးလုတ်ချင်းခံရတဲ့သူဖြစ်ဖို့ရန်အတွက်လို့။အဲ့တော့ဆူတောင်းနိုင်ဖို့ရန်အတွက်။မဖြစ်နိုင်တဲ့အရာတွေနမိတ်လက္ခဏာဆူတောင်းတွေကိုတောင်းနိုင်ဖို့ရန်အတွက်။သင်နဲ့ကျမရဲ့အသက်တာဘုရားယေရှုမောင်မှာလက်တွေ့အသက်ရှင်တဲ့ကံမှာကောင်းသောအသက်တာဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ဟဲ့ကျမတို့ဟာဖယားရှိမှမှာဆူတောင်းခြင်းဟာအရေးကြီးရယ်စပြီးတော့ဆူတောင်းမှာမဖြစ်နိုင်တဲ့အရာတွေကိုချဲ့ပြီးတော့ဆူတောင်းမှာအာမင်ဖယားတခင်ကိုအောက်မေ့တည်ရစေပါတို့ရဲ့နှုတ်ကပတ်တော်တွေအပေါ်မှာယက်တီပါနှုတ်ကပတ်တော်ကိုပြောထုတ်ပါအာမင်အဲ့ဒီအပြင်ဒီနေ့တည့်ရဲ့အသက်တာဟာကောင်းမွန်စွာအသက်ရှင်ခြင်းအပြင်အဲ့ဒီတတ်သေးတွေကိုဖယားကိုပြန်လဲအောက်မေ့စေပါဒီနေ့လူအချို့တွေကမဲ့နေတဲ့အရာတွေရှိတယ်ဖယားတခင်တင့်ကိုပြန်ပြီးတည်ရစေခြင်းလေဖယားတခင်ထမအဲ့ဒီအရာတွေအပေါ်မှာမတည့်ရပြီးပြန်ပြီးတော့ဆူတောင်းစေခြင်းလေကိုတော့ကျွန်တော်ကိုကတိပေးထားတယ်ကိုတို့ကျွန်တော်ကိုကတိပေးထားတယ်ကိုတို့ပြောတဲ့အတိုင်းကျွန်တော်လုပ်ခဲ့တယ်ကိုတို့ကတိပေးထားတဲ့အရာပေါ်မှာကျွန်တော်မတည့်ရခဲ့တယ်ကိုတို့ကျွန်တော်ကိုကိုတို့ပြောတဲ့အတိုင်းလုပ်ပေးပါစပြီးတော့သင်တောင်းရမယ့်အချိန်ရောက်ပြီလို့ကျွန်မယုံကြည်တာဖြစ်တယ်ကျမ်းစာဒီလိုပြောတယ်တောင်းကြလို့တောင်းနေရလိမ့်မယ်သင်တို့ဒီတဲ့ငါထံကနေတစုံတစ်ခုကိုမြမတောင်းတော့ကြောင့်မရကြလို့ဘုရားကပြောတယ်ဒီနေ့ဘာမှမတောင်းရင်တော့ဘုရားကပြောဘာမှရမှာမဟုတ်ဘူးဖြစ်တယ်လူအချို့တွေအသက်တာဘုရားပေးခြင်းပေမဲ့ပေးလို့မရတာဘာမှမတောင်းတဲ့အတွက်ကြောင့်ဖြစ်တယ်စတင်ပြီးတော့တောင်းရအောင်မဖြစ်နိုင်တဲ့နမိတ်လက္ခဏာတွေကိုတောင်းရအောင်ဆုတောင်းတဲ့လူတယောက်ရဲ့အသက်တာနဲ့အသက်ရှင်ရအောင်လူအချို့တွေရဲ့ဆုတောင်းချက်တွေကဘာကြောင့်တကူပါပြီးအချို့ကမပါဘူးလဲဆိုရင်ဒီနေ့မိတ်ဆွေတို့အားလုံးနားလေလိမ့်မယ်လို့ကျွန်မယုံကြည်တာဖြစ်တယ်ဒီနေ့သင်ရဲ့အသက်တာဟာဘုရားသခင်ကောင်းချီးပေးလို့ရတဲ့အသက်တာဖြစ်ဖို့ရန်အတွက်လိုအပ်တယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝတ်ပြုပိုးခွေခြင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်